ဒီအားလုံးပဲမင်္ဂလာညချမ်းပါကျွန်တော်တို့အဲရွှေအောင်လူမျိုးဖွဲ့ရဟိုညာတိုင်းစနေနေ့ညာတိုင်းကျွန်တော်တို့တင်ဆက်ပေးနေကြဟောပြောဝဲပေါ့အစီအစဉ်လေးဖြစ်ပါတယ်ကျွန်တော်မိတ်ဆွေအစ်တင်များကိုလည်းအဲဒီနေ့ဖိတ်ထားပါတယ်နောင်ဟိုသူတို့ပြောဖို့လဲအဲကျွန်တော်မြစ်တရက်ခံထားပါတယ်အဲဒီနေ့ညကတော့ဒါကျွန်တော်တို့ဟိုပြီးခဲ့တဲ့ဘက်ကအင်ဂျင်နီယာပေါ့ဒီနေ့ညကတော့ကျွန်တော်ဟို comprehensiveuniversity style ပေါ့ကျွန်တော်တို့တက္ကသိုလ်ကြီးကို online နဲ့လုပ်တဲ့ပုံစံမျိုးပေါ့ကျွန်တော်ပညာရေးရပါအဲ့တော့ဒီ GIS RS เนาะ application of GIS RS in agriculture ဆိုပြီးဆရာကြီးဒေါက်တာအောင်ကျော်ကပြောมาဖြစ်ပါတယ်ကျွန်တော်เนี่ยဒီ NEPC มาရောက်တဲ့ခါမှာကျွန်တော်ပညာရေးရမိတ်ဆွေတွေတော်တော်များများအာကျွန်တော်တို့မိတ်ဆွေရခဲ့ပါတယ်အဲ့ဒီအဖွဲ့လေးကိုကျွန်တော်ဟောပြောပြီးမြစ်တရက်ခါတော့မလာကုန်လောက်ပြီးတော့ booking ပေါ့နော် reserve လုပ်ထားတော့တော်တော်ပြည့်နေပါပြီအဲနောက်ကျွန်တော်တို့ရွှေအောင်လင်းမြင်ဖွဲ့ရလဲ online သင်တန်းလေးဒီမွေးမြူရေးပညာဆရာကြီးဒေါက်တာတင်ွေဦးဆောင်နေမွေးမြူရေးပညာသင်တန်းကလည်းဒီပတ်စတာပေါ့ဗုဒ္ဓူးတောက်ကြပေါ့အဲတော့ကျွန်တော်တို့ကတနင်္လာရင်ငါစိုက်ပျိုးရေးသင်တန်းဖြစ်ပါတယ်ဗုဒ္ဓူးတောက်ကြကကျွန်တော်တို့ online မွေးမြူရေးသင်တန်းဖြစ်ပါတယ်သင်တန်းသားတွေလည်းမှာဝင်ကုန်မှာကြောက်လို့နောက်ဂျာတာပရိယကျွန်တော်တို့သီနံတစ်တော် forestry နဲ့ agronomy နဲ့group forestry တနံဖြစ်ပါတယ်စနေနေ့ကတော့ကျွန်တော်တို့ဒီရတော့ open to all ပေါ့စနေနေ့ညတော့ညာ၈နာရီဖြစ်ပါတယ်ရောက်မလို့အဲဒီဟောပြောပွဲလေးကိုကုလို့ဆင်ဆက်မပြတ်ဇက်တိုက်တက်ပြီးတဲ့အတွက်ကျွန်တော်ကျေးဇူးတင်ပါတယ်နောက် Facebook ကလည်း live နဲ့ထားပြပါတယ်အဲကျွန်တော်တို့ဆရာရဲ့ဟိုကိုရေးချင်းလေးနည်းနည်းလေးဖတ်ပြပါမယ်เนาะဆရာက1992ခုနှစ်မှာဝိဆာဘုံနုဘွဲကိုပထဝီဝင်အဖူးပြုဖြင့်ရန်ကုန်တက္ကသိုလ်ကနေပြီးတော့ရပါတယ်နောက်1996ကနေပြီးတော့2012ခုနှစ်ဒီကိုဂျပန်နိုင်ငံတိုချိုမက်ထရိုပိုလီတန်ယူနီဗာစီတီမှာပညာသင်ကြားခဲ့ပြီးတော့မဟာသိပ်ပံပွဲနဲ့ပါတူပွဲတွေကိုစီးပွားရေးပထဝီဝင်အထူးပြုဖြင့်ရရှိခဲ့ပါတယ်။နောက်2013ခုနှစ်မေလနဲ့ဇူလိုင်လတွေဘရူနိုင်းနိုင်ငံရှိတဲ့ University of Brunei Darussalam မှာဟဝိုင်ရီရှိ East West Center တို့နဲ့ Leadership သင်တန်းကိုတက်ရောက်ခဲ့ပါတယ်။1993နှစ်ကစပြီးတော့ရန်ကုန်တက္ကသိုလ်မှာနီးပြအဖြစ်နဲ့အလုပ်ဝင်ရောက်ပြီးတော့ကတိကအတီတာဝန်ထမ်းဆောင်ခဲ့ပါတယ်။နောက်2015ခုနှစ်ဇွန်နဲ့ဇူလိုင်လမှာဂျာမနီနိုင်ငံကိုကိုလိုမှာစူပါရေးပထဝီဘာသာရပ်ကိုသွားရောက်ပူချခဲ့ပါတယ်။နောက်2006ခုနှစ်က2017တီတောင်တက်ကတူ2017ကနေ2012တီကုံတက်ကတူနောက်2012ကနေ2018ခုနှစ်ရောင်တက်ကတူဒုတိယပါမောခချုပ်ယာရုဖြင့်တာဝန်ထမ်းဆောင်ခဲ့ရတယ်။2019ကနေ2021မလအထိမှာတော့မူဝင်တက်ကတူမှာပါမောခချုပ်တာဝန်ထမ်းဆောင်ခဲ့ပြီးတော့မူဝင်တက်ကတူကနေအမြင့်ဆုံးယူခဲ့ပါတယ်။အဲဆရာအနေနဲ့အခုလိုကျွန်တော်တို့ဒါဘာသာရပ်တွေကိုဟို inter cross ပေါ့နော်ဟိုစိုက်ပြီးမွေးမြူရေးကျွန်တော်ချီးပွားရေးကမိတ်ဆွေတွေလည်းဖိတ်ထားပါတယ် medical ကဆရာကြီးဒေါက်တာမင်းသားညွန့်တို့လည်းရှိပါတယ်အဲဆရာစလို့ရပါပြီကျေးဇူးတင်ပါတယ်ဆရာဆရာဟို file share လုပ်လို့ရပါဟုတ Okay. Okay. ဆရာကြီးဟောပါပါကျွန်တော်တို့ဒီနေ့ရွှေရောင်လွင်ပြည်ရဲ့ဒီ knowledge sharing program ကိုဒီကြောက်ရောက်လာကြတဲ့ဆရာကြီးဆရာမကြီးများနဲ့မိတ်ဆွေနဲ့အားလုံးမင်္ဂလာပါလို့ဥစွာပါထမလက်ခေါ်ဆက်သားပါတယ်ကျွန်တော်ဒီနေ့တင်ပြဆွေးနွေးမှာကြောင်းရတော့ဒီ remote sensing နဲ့ GIS ကိုကျွန်တော်တို့ဒီစပ်ပြိုးရေးမှာဘလို့နည်းနဲ့အသုံးပြုတယ်ဆိုတာလေးကိုဒီတက်ကဆွေးနွေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကတော့ဟိုဒီ RS နဲ့ GIS ကိုအရင်ကြီးကြွလို့တော့မဟုတ်ပါဘူးဒါပေမဲ့ဒီနိပညာတစ်ခုရဲ့အခြေခံလေးကိုဆွေးနွေးပြီးတော့တကယ်ဆက်ပြီးမှာတုံးချမဲ့ဒီဆွေးနွေးပွဲကိုကျွန်တော်တို့ဒီဟောပါเนาะဒီ spark လုပ်ပေးတဲ့သဘောပါပဲခင်ဗျအဲ့တော့ဒီနေ့ဆွေးနွေးပွဲရဲ့ကျွန်တော်တို့ရွေးချက်ကတော့၅ခုရှိပါတယ်ပထမတစ်ချက်ကတော့ remote sensing ရဲ့အခြေခံသဘောတရားကိုကျွန်တော်တို့ဒီနားလည်ဖို့တဲ့ကိုကျွန်တော်တို့ဒီရည်ရထားပါတယ်ဒုတိယတစ်ချက်ကတော့ global positioning system လို့ခေါ်တဲ့ဒီ GPS ရဲ့သဘောတရားကိုသိရှိဖို့ဖြစ်ပါတယ်အဲနောက်တစ်ချက်ကတော့နံပါတ်3ကတော့ GIS ရဲ့သဘောတရားကိုသိရှိဖို့ဖြစ်ပါတယ်အဲနံပါတ်4ချက်ကတော့အထက်မှာဖော်ပြခဲ့တဲ့ technique 3ခုပေါ့နော်အဲ့3ခုရဲ့ဒီဟောပါတော့ဆက်ပြီးလုပ်ခန်းမှာအဲ့3ခုကိုဘယ်လိုမျိုးသုံးလို့ရမလဲဆိုတာလေးကိုကျွန်တော်ဆွေးနွေးမှာဖြစ်ပါတယ်အဲကျွန်တော်သိတဲ့လောက်ပေါ့နော်အဲနောက်တစ်ခုကနံပါတ်5ကြတော့ဒီအရှိမကျွန်တော်ဆွေးနွေးခဲ့တဲ့အကြောင်းအရာတွေမူတည်ပြီးတော့ကျွန်တော်အကုန်လုံးဒီ survey မှာလက်ရှိဘယ်လိုမျိုးသုံးနေတယ်လက်ရှိဘဝဒီမှာဘယ်လိုမျိုးလုပ်နေတယ်ဆိုတာလေးကိုဥပမာဆွေးနွေးဖို့ဖြစ်ပါတယ်ခင်ဗျာ
ကျွန်တော်အရင်ပထမဆုံးအနေနဲ့ဒီ remote sensing နဲ့ပတ်သက်ပြီးတော့နည်းနည်းလေးဆွေးနွေးပါမယ်အဲ့တော့ remote sensing ဆိုတာကကျွန်တော်တို့လေ့လာနေတဲ့အရာဝတ္ထု data အကြောင်းအရာတွေရဲ့တည်ရချက်လက်တွေကိုအဲ့ဒီအရာဝတ္ထု data အကြောင်းအရာတို့နဲ့တိုက်ရိုက်တွေ့ချင်းမရှိဘဲနဲ့ရယူနိုင်တဲ့ဝိစာနဲ့သိပ္ပံဘာသာရလို့ဒီပဲဖွင့်ဆိုပါတယ်အဲ့တော့ဒီ remote sensing တစ်ခုလုံးရဲ့သဘောတဘာဝကိုပြကြည့်မယ်ဆိုလို့ရှိရင်တော့အဓိကအလဲရောက်လာတဲ့ဒီဒီပုံနဲ့ကျွန်တော်ကြည့်လို့ရတာပါနော်အဓိကတော့အလဲရောက်လာတဲ့နေကနေပြီးတော့စပါတယ်နေကနေပြီးတော့ကျွန်တော်ဒီလာတဲ့အလဲရောက်ဟာ energy နေနေလာတဲ့အလဲရောက်ဟာဒီကမ္ဘာမြေပြင်ကိုမရောက်ခင်ပါလေတုထဲကိုဖြတ်ရပါတယ်ဖြတ်ပြီးတော့ကမ္ဘာမြေပြင်ရောက်ပြီးတော့တချို့ဟာတွေကတော့ဒီကမ္ဘာမြေမှာရှိတဲ့ဒီရောင်းထုတွေကဆုပ်ကြီးလိုက်တာရှိပါတယ်တချို့ကြတော့မဆုပ်ယူဘဲနဲ့အလဲပြန်ပြီးတော့ဒီထဲကိုပြန်ပြီးတော့တက်သွားပါတယ်အဲ့တက်သွားတဲ့ကားမှာထွက်လာတဲ့ဒီအလဲပြန်မှုကလာတဲ့အဲ့ဒီ line တွေကိုကျွန်တော်တို့ကစင်ဆာနဲ့ကျွန်တော်ဖမ်းပြီးတော့အဲ့ဒါကိုဖမ်းယူရပါတယ်ဖမ်းတဲ့ခါကျလို့ရှိရင်အဲ့ပြန်လာတဲ့ link တွေကိုဖမ်းတဲ့ဟာမှာကျွန်တော်တို့ကဒီဂျိုရုတွေနဲ့ဖမ်းတယ်လို့လေရင်တွေနဲ့လည်းဖမ်းပါတယ်အဲနောက်တစ်ခုကနောက်ဆုံးကျွန်တော်တို့အသုံးပြုနေတဲ့ဒီမီဗီနားမှာကပ်ပြီးတော့ပြန်လို့ရတဲ့ဟယ်လီကော်ပတာတို့နောက်တစ်ခုကဒီ drone တို့အဲ့ဒါတွေလည်းဖမ်းပါတယ်ပြီးလို့ရှိရင်လည်းမီဗီမှာရှိတဲ့ဒီရင်ဘောကဖမ်းလို့ရတယ်နောက်တစ်ခုကဒီလူကိုယ်တိုင်တိုင်းပြီးတော့နေနေဘွားတိုင်းတာလည်းတိုင်းလို့ရတယ်အဲ့လိုနည်းနဲ့မီဗီကနေပြီးတော့ခုနကနေရလာတဲ့အလင်းရောင်ကအလင်းပြန်လာတဲ့ဟာကိုကျွန်တော်စုဆောင်းပါတယ်စုဆောင်းပြီးတော့စုဆောင်းတဲ့အခါကျတော့ရလာတဲ့ပုံစံက data က2မျိုးရှိပါတယ်အဲ့တော့ remote sensing မှာကျွန်တော်တို့ကောင်းကင်ဓာတ်ပုံလည်းပါတဲ့အတွက်ကြောင့်ကောက်ငင်ဓာတ်ပုံကအရင်အနာလော့ခ်ခက်မှာဆိုရင်တော့ဒီဓာတ်ပုံတွေနဲ့ထွက်လာပါတယ်ထွက်လာတဲ့ဟာဒီဖက်ကဒီဂျစ်တယ်ခက်မှာကြတော့ဒီ hard disk ထဲမှာ data ကိုတိတ်ထားပုံစံနဲ့ထွက်လာပါတယ်အဲ့ထွက်လာတဲ့ data တွေကိုကျွန်တော်တို့ကတကယ်အဲ့ remote sensing နဲ့ပတ်သက်တဲ့ရိုက်ထားတဲ့ဓာတ်ပုံရိုက်ထားတဲ့ data မှာရှိတဲ့ swipe map တို့နောက်တစ်ခုကဒီ crop နဲ့ပတ်သက်တဲ့စင်းစရာတို့ခွဲစိမ့်လေးလာထားတဲ့အခြေလက်တွေနဲ့တိုက်ဆိုင်ပြီးတော့ဟို interpretation လုပ်ရပါတယ် analysis လုပ်ရပါတယ်အဲ့မှာလည်းဟိုအရှိကျွန်တော်တို့ဒီ remote ဟာပါနော် area photo ခက်တုံးကကောင်းကင်ဓာတ်ပုံကိုဒီ analog နဲ့ရိုက်တဲ့ခက်တော့ဆိုလို့ရှိရင်တော့ဟိုကျွန်တော်တို့စတင်တဲ့ခက်ကပေါ့နော်ဒီကောင်းကင်ဓာတ်ပုံတွေကိုကျွန်တော်တို့ stereoscope နဲ့ကြည့်ပြီးတော့ interpretation လုပ်ခဲ့ရပါတယ်ဒါပေမဲ့ဒီဖက်ကို digital ခက်ကိုရောက်လာတဲ့ခါကျတော့ data ကလည်း digital နဲ့ဖြစ်တဲ့ခါကျတော့ computer ကိုသုံးပြီးတော့အဲ့ဒါတွေကို analysis လုပ်ပါတယ်လုပ်ပြီးတော့ရလာတဲ့ဒီ output ကဘယ်လိုပုံစံနဲ့ထွက်လာလဲဆိုလို့ရှိရင် thematic map တွေနဲ့ထွက်လာတာရှိတယ်နောက်တစ်ခုကဒီ table တွေနဲ့အစင်းစရာတွေနဲ့ထွက်လာတာရှိတယ်။အဲနောက်တစ်ခုကတော့ဒီအခြား GIS တို့ software တွေမှာသုံးနိုင်ဖို့အတွက်ကိုဒီ map layer တွေနေနဲ့ထွက်လာတာရှိပါတယ်။အဲအဲ့ဒါတွေကိုကျွန်တော်တို့ကဒီဟိုဘောနောက်ဆုံး end user ဘောနော်ဒီ decision maker တွေကနေပြီးတော့ဘယ်လိုသုံးနိုင်ဖို့လဲဆိုပြီးတော့အဲ့ဒါတွေကိုကျွန်တော်တို့ကဒီ map ပို့ပြရတာရှိပါတယ်။အဲနောက်တစ်ခုကဒီဘောကတော့ကျွန်တော်တို့ဒီ asset တာလိုက်အဲတစ်ခုလုံးကျွန်တော် process တစ်ခုလုံးမှာအဓိက energy မှာပါတဲ့process မှာပါတယ် electromagnetic spectrum ရဲ့သဘောတရားလေးကိုရှင်းပြမှာဖြစ်ပါတယ်အဲ့တော့ electromagnetic spectrum က line အနေနဲ့လာပါတယ်ဒီမှာအပေါ်ပုံမှာဆိုလို့ရှိရင်ဒီ line ထိန်တစ်ခုရဲ့ power wave ကို line နေရာလို့ခေါ်ပါတယ်တတ်မှတ်ထားတဲ့နေရာတစ်ခုမှာဒီတတ်မှတ်ထားတဲ့အခြေအနေမှာဖြတ်သွားတဲ့ဒီ line unit ကိုတော့ကျွန်တော်က frequency လို့ခေါ်ပါတယ်အဲ့တော့ line ဒီနေကနေပြီးလာတဲ့လေယောင်မှာပါလာတဲ့ဒီ energy ကဘယ်လိုပုံစံနဲ့လာလဲဆိုလို့ရှိရင် spectrum နဲ့လာတယ် spectrum ဆိုတာကကျွန်တော်တို့ line အရာတွေအများကြီးဒီ line ရဲ့ line တွေအများကြီးပေါ့နော်အဲ့ထက်မှာဟို line အလျားတွေအများကြီးနေလာတယ်လာတဲ့ထက်မှာကျွန်တော်တို့ကမျက်စိနဲ့မြင်နိုင်တဲ့ဒီ bicycle light ဆိုတဲ့အပိုင်းဟာတကယ့်ကိုဒီမှာပြထားတဲ့အတိုင်းပဲတည်တည်လေးပဲကျွန်တော်တို့ကမျက်စိနဲ့မြင်နိုင်ပါတယ်အဲဒီမှာကျွန်တော် wavelength အားဖြင့်ပြောလို့ရှိရင်တော့054အဲ micrometer နေပြီးတော့057 micrometer အတွင်းမှာအဲဒီဘက်က blue ရယ် green ရယ် red ရယ်ဆိုပြီးတော့အယောင်၃မျိုးပဲအဲ့ဒီအယောင်၃မျိုးကိုပဲခြေခံပြီးတော့ကျွန်တော်တို့ကမျက်စိနဲ့မြင်လို့ရတာဖြစ်ပါတယ်။ကြံတဲ့အပိုင်းတွေကိုတော့မျက်စိနဲ့မမြင်နိုင်ပါဘူး။ဒါပေမဲ့ဒီဟိုဘော remote sensing မှာကြတော့ဒီဘက်ကကျွန်တော်တို့ဒီမျက်စိနဲ့မြင်နိုင်တဲ့အောက်မှာရှိတဲ့ line layer ပို့ line layer ပို့ပြီးတော့တူတဲ့ ultraviolet လေးအပိုင်းလေးလည်းသုံးပါတယ်။နောက်တစ်ခုက line layer ဒီ red ထက်ပို့ပြီးတော့ရှည်တဲ့near infrared ဆိုတာလည်းသုံးပါတယ်။အဲ့တော့ near infrared မှာလည်းကျွန်တော်တို့ကထပ်ပြီးတော့၃ဘိုင်းပိုက်လို့ရပါတယ်။ line ရဲ့အလျောက်ကိုမူတည်ပြီးတော့ near infrared ဆိုတာရှိပါတယ်။ mid infrared ဆိုတာရှိပါတယ်။အဲနောက်တစ်ခုက thermal infrared ဆိုတာရှိပါတယ်။အဲအဲ့လိုဘိုင်းတွေကိုကျွန်တော်တို့ကဓာတ်ပုံအဲ့ဒီဘိုင်းတွေမှာပြန်လာတဲ့
time dia dia pian la de di lain pian mu di pongsan di ko jano ro mu ti pi lo di yau thu ni khan ma na ba no a da ni ma tong ba de naw ta khu ga di line lia shi de di microwave line ba no nepe ba no a da ga lia ga 1 mm ni pi lo 1 meter တက်မှာရှိပါတယ်အဲ့ဒီမှာလည်းအဲ့ဒီဘက်မှာလည်းကျွန်တော်တို့က remote sensing မှာအထူးသဖြင့်တော့အဲ active remote sensing တွေကိုအဲ့ဒီ line လျားကိုသုံးပါတယ်အဲ now ဒီဘုံကဘာကိုရှင်းပြလဲဆိုလို့ရှိရင်ကျွန်တော်တို့ဒီကဘာမြေပြင်နဲ့ဟိုပါဘောနော်နေနဲ့ကြားမှာရှိတဲ့ဆက်ဆံမှုတွေကိုရှင်းပြတာဖြစ်ပါတယ်နေရလာတဲ့ energy ဟာဒီအပေါ်ဆုံးပုံမှာပြထားသလိုပဲဒီ energy ရဲ့အနေအများပေါ့နော်အဲ့ဒါက voice wave line မှာဆိုလို့ရှိရင်ကျွန်တော်အများဆုံးနဲ့လာပါတယ်လာပြီးလို့ရှိရင်ဖြစ်ဖြစ်နဲ့နေသွားပါတယ်ဒါကဒီနေရလာတဲ့ energy ပေါ့နော်နောက်တစ်ခါကဘာရဲ့သူ့ရဲ့သဘောသဘာဝအရကဘာကြီးမှာပူချိန်ရှိတဲ့အတွက်ကြောင့်ကဘာကနေပြီးတော့လဲ radiation တွေထုတ်တာရှိပါတယ်အဲ့ဒါကတော့ဒီဘက်က line area ဒီဘက်နည်းနည်းလေးရှိတဲ့ဘက်မှာပါအဲနောက်တစ်ခုကကဘာနေပြည်တော်လာတဲ့ဒီနေရနေလာတဲ့ line အလျားတွေအကုန်လုံးဟာကဘာမြေပြင်ပေါ်ရောက်တာလားဆိုတော့မရောက်ပါဘူးခင်ဗျာဘာလို့ဆိုတော့ဒေတုထက်မှာရှိတဲ့ရင်ခွေတွေကဘာတိုင်း outside နဲ့အိုဆုံးဓာတ်ငွေတွေကနေပြီးတော့ဆုပ်ယူထားတဲ့အတွက်ကြောင့်တချို့ line တွေဟာလောဘကိုဒေတုကိုဖြတ်လို့ဟိုဖြတ်ပြီးတော့မလာနိုင်တဲ့အပိုင်းတွေရှိတာပါတော့ဒီပုံကတော့ဒေတုကိုဖြတ်လာနိုင်တဲ့အပိုင်းတွေကျွန်တော်ပြန် UV ဆိုလို့ရှိရင်လည်း UV ဆိုရင်လည်းလည်းဖြတ်နိုင်တယ် wave light ဆိုဖြတ်နိုင်တယ် infrared ဆိုတချို့ဖြတ်နိုင်တယ်ဒီဖက်ကအပေါ်ကဒီအယောင်ချထားတဲ့အပိုင်းတွေဆိုလို့ရှိရင် wave light အပိုင်းတွေဆိုလို့ရှိရင်ဒေတုထက်မှာတင်ကျွန်တော်တို့က line ဒီတော်မှာကပျောက်သွားတဲ့သဘောမျိုးဖြစ်ပါတယ်အဲ့ဒီနေရာတွေဆိုလို့ရှိရင်ဒီဒေတုထက်မှာတင် line ကပျောက်သွားတဲ့ခါကျတော့အဲ့ဒီ region တွေကိုကျွန်တော်တို့က remote sensing မှာသုံးလို့မရပါဘူးခင်ဗျာအဲနောက်တစ်ခုကနောက်ဆုံးအောက်ကပုံကတော့ဗာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ remote sensing မှာသုံးတဲ့ဟာကိုပြထားတာပါအဲကျွန်တော်တို့လူတွေရဲ့မျက်စိကမြင်ရတဲ့ visible light အပိုင်းကိုလည်းသုံးတယ်နောက်တစ်ခုကဒီဓာတ်ပုံရိုက်တဲ့ခါမှာသုံးတယ်ဒီဘက်က UV နဲ့ပါမယ် infrared နဲ့ပါတဲ့အပိုင်းကိုလည်းသုံးတယ်နောက်တစ်ခုကသမဲ့ sensor တွေနဲ့ scan scene လုပ်လို့ရတဲ့ဒီအပိုင်းကိုသုံးတယ်ဒီအကုန်လုံးဒီလူကျင်အကုန်လုံးကိုကျွန်တော်တို့ကဒီ multi spectral လို့ခေါ်တဲ့ဒီဟိုပါတော့ဒီ band အများကြီးပါတဲ့စေစာနဲ့သုံးတဲ့ဟိုပါတော့ဒီရိုက်တဲ့ခါမှာသုံးပါတယ်အဲနောက်တစ်ခုကရှင်းပါတဲ့ကျွန်တော်ပြောခဲ့တဲ့ passive အဲ active ပေါ့နော် active radar အနေနဲ့ active macro remote sensing အနေနဲ့ radar region နဲ့ဒီ microwave region မှာရှိတဲ့ဒီ line တွေတချို့ကိုလည်းသုံးပါတယ်ခင်ဗျအဲ့တော့ဟုတ်ပြီကျွန်တော်တို့နေရနေပြီးတော့လင်းရောက်တော့လာပြီ energy တော့လာပြီးတော့မြေပြင်ကိုရောက်လာတဲ့ခါကျရင်ဘာစစ်ဖြစ်လဲဆိုတာလေးကိုဒီမှာအသေးစိတ်ထပ်ပြီးတော့ရှင်းပြထားတာဖြစ်ပါတယ်နေရလာတဲ့ energy ဟာဒီလိုကြုံတော့ရာဝတ္ထုကဘာပြင်းနာပြင်းမှာရှိတဲ့ရာဝတ္ထုတွေကိုထိပြီးဆိုတာနဲ့အချို့ဘိုင်းတွေကတော့ transmit ဖြစ်သွားတယ်အချို့ဘိုင်းတွေကတော့ absorb ဖြစ်သွားတယ်အချို့ဘိုင်းတွေကတော့ refraction ပြန်သွားတဲ့သဘောရှိပါတယ်အဲ့တော့ဒီလာတဲ့တရားခိုင်နှုန်းမှာဒီသုံးခုကပေါင်းလိုက်လို့ရှိရင်ဒီလာတဲ့ဒီတရားခိုင်နှုန်းကိုရှိပါတယ်ရှိတဲ့ခါကျတော့ဒီသုံးခုဥပမာပြန်စုပ်ယူတဲ့ဘိုင်းနဲ့ transmit လုပ်တဲ့ဘိုင်းနဲ့ refract လုပ်တဲ့ဘိုင်းဟာရာဝတ္ထုတစ်ခုနဲ့တစ်ခုဟာသူတို့ရဲ့ power ဖြည့်ဆည်းမှုတို့ကိုကြည့်ပြီးတော့ဒီသုံးပိုင်းဟာတစ်ခုနဲ့တစ်ခုအချို့စားမတူပါဘူးခင်ဗျအဲ့ဒီအချို့စားမတူလဲဆိုတဲ့အချက်ကကျွန်တော် remote sensing ရဲ့အဓိကအချက်ဖြစ်ပါတယ်အဲ့ဒါကိုကြည့်ပြီးတော့ကျွန်တော်တို့ကရာဝတ္ထုတွေကိုဒီရာဝတ္ထုတွေကိုအမျိုးအစားခွဲတယ်အဲ့ဒီရာဝတ္ထုတွေအချက်တွေဟာဘယ်လိုရှိလဲဆိုတာကိုကြည့်ပြီးတော့ကျွန်တော်တို့ကဒီ wavelength တွေရဲ့အနေအထားကိုကြည့်ပြီးတော့အထူးဖြစ်တော့ refracted energy ကိုကြည့်ပြီးတော့ကျွန်တော်တို့ကဒီလေ့လာတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရာဝတ္ထုတစ်ခုကိုအပြရာအနေနဲ့မျက်စိအနေနဲ့ရတယ်ဆိုပါဆိုဘာလို့အဲ့ဒီမျက်စိကနေပြီးတော့အပြရာအမြင်လဲဆိုလို့ရှိရင်ဒီနေရလာတဲ့ခုန voice wave light တဲ့မှာဟိုအနီရဲ့အစိမ့်ရဲ့ပြားရဲ့ပါပါတယ်အဲ့ဒီထိမှာအစိမ့်နဲ့အနီရောင်ကိုဒီရောက်ချအများကြီးစုပ်ယူလိုက်တယ်စုပ်ယူလိုက်ပြီးတော့အများကြီးစုပ်လိုက်တဲ့ခါကျတော့ तू အလဲပြန်မှုကအားနေသွားတယ်နည်းနည်းလေးပဲပြန်တယ်ဒါပေမဲ့ခုနအပြရာအောင်ကိုတော့ तू ကနည်းနည်းပဲစုပ်ပြီးတော့အလဲပြန်မှုကများတဲ့အတွက်ကြောင့်အပြရာအောင်နဲ့လက်ပြန်လာတဲ့ခါကျတော့ကျွန်တော်ကအဲ့ဒီရောက်ချကိုအပြရာအောင်အနေနဲ့မြင်ရတာဖြစ်ပါတယ်အဲ့တော့အရာဝတ္ထုတွေရဲ့အမျိုးအစားနဲ့အခြေအနေကိုလိုက်ပြီးတော့ line area အလိုက်အလင်းပြန်မှုကွာခြားတဲ့တကြောင်ရှင်းမှာကျွန်တော်တရားခက်သလိုပဲအရာဝတ္ထုနံပါတ်1ကတော့အရာဝတ္ထုတွေရဲ့အမျိုးအစားကိုကျွန်တော်ခွဲခြားလို့ရတယ်နံပါတ်2ကတော့အမျိုးအစားတူညီသောအရာဝတ္ထုတစ်ခုထဲမှာတောင်မှဒီဆိုပါဆိုစဘာပင်ဆိုပါဆိုစဘာပင်ဆိုလို့ရှိရင်အဲစဘာပင်ချင်းတော့တူတယ်ဒါပေမဲ့ဒီဂျီကောင်းကောင်းတောက်ရတဲ့စဘာပင်နဲ့ဂျီငတ်နေတဲ့စဘာပင်နေရာစဘာပင်အရာမတူဘူးပေါ့နော်အဲ့ဒါတွေကိုလည်းခုနကလို့ကျွန်တော်တို့ဒီwave ready ရောက်အလင်းပြန်တဲ့ဟာကိုဒီပြီးတော့မတူတဲ့ဟာနေပြီးတော့ပေါ်ထုတ်နိုင်ပါတယ်ခင်ဗျအဲ့တော့ဒီပုံရိပ်တွေကိုဒီကဘာမြင်နေတာပြန်နေပြီးတော့အလင်းပြန်ပြီးတော့လာတဲ့ပုံရိပ်ဟိုပါပေါ့နော်အလင်းပြန်တဲ့ refract တွေကိုဖမ်းယူနေတဲ့စစ်စာယူစားတွေထဲမှာအဓိကအဖြစ်တော့၃မျိုးရှိပါတယ်တစ်မျိုးကတော့ macromatic လို့ခေါ်တဲ့ဒီ band တစ်မျိုးတည်းပါတဲ့
ဒီစစ်စာတွေပါအဲနောက်တစ်မျိုးကတော့ multi spectral စစ်စာလို့ခေါ်တဲ့ဘင်းဟိုပါပေါ့နော်ဒီ multi spectral နဲ့ hyper spectral ကတော့သူကဘင်း50နဲ့အထက်ကိုဆိုလို့ရှိရင်ကျွန်တော်တို့က hyper spectral လို့ခေါ်ပါတယ်ဒီဘက်ကအကြမ်းဖက်50အောက်ကိုတော့ multi spectral လို့သုံးပြီးတော့ကျွန်တော်တို့ခေါ်ပါတယ်အဲ့တော့ဒီသူတို့တွေဒီ multi spectral multi spectral sensor တို့ hyper spectral sensor တို့အသုံးပြုတဲ့ဒီ light အလျားကတော့0.3 micrometer နဲ့0.4 millimeter ချမ်းမှာရှိပါတယ်။အဲတနည်းအားဖြင့်အရှိမှပြောမှဆိုရင် UV တို့ဒီ visible light တို့အဲ IR မှာဆိုလို့ရှိရင်ဒီ thermal IR အထိကိုပါပါတယ်ခင်ဗျ။အဲ့တော့နောက်တစ်ခုကအဲ့လိုမျိုးပြန်တဲ့အထက်မှာကျွန်တော်တို့ကအဓိကဘယ်ဘိုင်းကိုသုံးလဲဆိုလို့ရှိရင် refracting ကိုပဲသုံးတယ်။ refracting ဆိုတာကကမ္ဘာပြင်ပြင်ကိုရောက်ရှိလာတဲ့စွမ်းအင်ပေါ်မှာအရောဝတ္ထုများအနေနဲ့အလင်းပြန်တဲ့ရခိုင်နှုန်းပေါ့နော်။တနည်းအားဖြင့်တရားလာတဲ့ဟာတရားနေပြီးတော့ဘယ်လောက်ထိအလင်းပြန်သွားလဲပေါ့နော်။ဒီအောက်က equation လေးနဲ့တွေ့ပြီးတော့ဒီအလင်းပြန်မှုအနည်းပြောက်မှုတည်ပြီးတော့ဒီဘင်အလိုက်ကိုကျွန်တော်တို့ကတွေ့ပြီးတော့ဟိုပါပေါ့ဒီရောဝတ္ထုတွေကိုခွဲဟိုပါပေါ့ဥစားခွဲခြားတာတို့လုပ်ပါတယ်ခင်ဗျ။ဥပမာဖြင့်ဒီဟိုမှာပြထားတာဆိုလို့ရှိရင်ရွက်ချော်တော့နဲ့ရွက်ပြတ်တော့ပေါ့နော်။အဲ့ဒီတက်တော်တစ်ခုရဲ့ဒီလိုင်းအလျားလိုက်အလင်းပြန်မှုကွာခြားမှုပြထားတာဖြစ်ပါတယ်။အဲဒီမှာရှိမှာ blue ရယ် gray ရယ် red ရယ်ဆိုတော့ကျွန်တော် visible light ရယ် region ပေါ့နော်။အဲ့ဒီမှာဆိုလို့ရှိရင်ဒီလိုင်းတစ်ခုရယ်ဒီလိုင်းတစ်ခုရယ်ဒီ spectrum risk spectrum response pattern ပေါ့နော်။သူ့တို့ရယ်ဒီလိုင်းအလျားတွေရယ်ဟိုပါပေါ့နော်ဒီ refractive ပြန်တဲ့ပုံစံဟာအိတ်မကွာဘူး။ဒါပေမဲ့ဒီဖက်ကအနီးအောက် infrared ပေါ့နော်။အဲအနီးအောက် infrared region ကိုရောက်လာတဲ့ခါကျလို့ရှိရင်ပြပြတော့ကဒီအရန်ကို refractive များပြီးတော့ဒီဖက်ကရွေးချော်တော့ကြတော့ refracting နဲ့တာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့အဲ့လိုမျိုးဒီရွေးပြတ်တော့နဲ့ရွေးချော်တော့ခွဲမှာဆိုလို့ရှိရင် refracting များတဲ့ဟာကရွေးပြတ်တော့ဖြစ်ပြီးတော့ refracting နဲ့တဲ့ဟာကရွေးချော်တော့ဖြစ်မှာဖြစ်ပါတယ်ဒီဖက်ကပုံမှန်ကြည့်ပြီးတော့ထင်ရှားပါတယ်အပေါ်ပုံကတော့ကျွန်တော်တို့ line အလျားကျွန်တော် visible light တွေမှာရှိတဲ့ 0.4 နဲ့ 0.7 ကျားမှာ micrometer ကျားမှာရှိတဲ့ဒီ band တစ်ခုလုံးကိုရိုက်ထားတဲ့ achromatic ပုံပါအဲ့ပုံမှာဆိုလို့ရှိရင်ပင်တွေရဲ့ဒီဟိုပါနော်ဒီ color ပေါ့နော်တနည်းအားဖြင့်ဒီ gray scale ပေါ့နော်အမဲအဖြူမဲဟာတိတ်ပြီးတော့မကွာခြားပြင်မယ်အောက်ပုံမှာဆိုလို့ရှိရင်ဒီနေရာမှာဆိုလို့ရှိရင်အဲဒီပုံကိုရိုက်တဲ့ခါကျလို့ရှိရင် light အလျား 0.7 ကနေပြီးတော့ 0.9 micrometer ကျောင်းမှာရိုက်ထားတဲ့ဟာတနည်းအားဖြင့် infrared region ထဲကဒီပင်ကိုရိုက်ထားတဲ့ခါကျတော့ဒီနေရာမှာပြွတ်ချော်တော့တွေဟာပို့ပြီးတော့အလဲပြန်မှုနှဲပြီးတော့အကျန်းတဲ့ဟာတွေကပြွတ်ပြတ်တော့တွေကအလဲပြန်မှုညတာကိုခွဲခြားလို့ရတာတွေ့ရမှာဖြစ်ပါတယ်။အဲနောက်တစ်ပုံကတော့ကျွန်တော်တို့ဒီအပင်တစ်မျိုးတည်းမှာပဲအချောက်နဲ့အဆူပေါ့နော်။တနည်းအားဖြင့်မြခင်းပါ။မြခင်းဆိုနဲ့6နေတယ်မြခင်းရဲ့ဒီ spectral response pattern ပေါ့နော်။ spectral response pattern ဆိုတာဒီ light area light ကိုသူ့ရဲ့ဒီအလင်းပြောင်းမှုကွာခြားတဲ့ပုံစံပေါ့နော်။အဲ့ဒါတွေကိုကြားထားဖြစ်ပါတယ်။ဒီအချောက်နဲ့မြအချောက်နဲ့မြအဆူတွေကြားမှာဆိုလို့ရှိရင်မြခင်းအချောက်နဲ့မြခင်းဆိုပေါ့နော်။အဲ့ဒီမှာဆိုလို့ရှိရင်ဒီဖက်ကဒီမြခင်းဆိုမှာဆိုလို့ရှိရင် green region ကgreen เนี่ยเดียဆိုတော့ဒီကျွန်တော်တို့ green ဟိုပါဘောเนาะ light ရဲ့ green အစိမ်းရောင်ရဲ့ white line လေးอ่ะဘောเนาะအဲ့ဟာကညားတယ်ဒီဘက်က blue เนี่ย red ကနည်းတယ်နည်းပြီးတော့ဟိုပါဘောဒါကြောင့်လဲကျွန်တော်တို့อ่ะအစိမ်းရောင်ညားတာဘောเนาะဒီညားဒီမြစ်တွေကိုအစိမ်းရောင်ညားတယ် grass จ่าတော့ तू อ่ะအကုန်လုံးอ่ะညားွားတဲ့ခါကျတော့တက်ပြီးတော့ဒီအရောင်စင်းကတက်မရှိတော့ပဲမြဲဒါပေမဲ့ refracting จ่าတော့အကုန်လုံးဟာအရင်ညားတယ်ညားပြီးတော့ဒီဖက်က IR region မှာကြည့်မယ်ဆိုလို့ရှိရင် meter IR ဘောเนาะကျွန်တော်တို့IR region ကတုတ်ခုထမ်းမှာမှာ meter IR region ကိုကြည့်မှာဆိုလို့ရှိရင်ဒီမြက်6နဲ့မြက်ဆိုတာဒီ refracting ကအရန်ကွာတာတွေ့ရမှာဖြစ်ပါတယ်အဲ့လိုဆိုချင်တာကမြက်ထဲမှာပဲဟိုရေရက်ပါတဲ့ဒီမြက်နဲ့ရေရက်မပါတဲ့မြက်က spectral swapping quarter လေးကိုဆိုချင်တာဖြစ်ပါတယ်အဲနောက်တစ်ခုကဒီရှင်းမှာကျွန်တော်နည်းနည်းပြောခဲ့တဲ့ active remote sensing နဲ့ passive remote sensing အကြောင်းလေးကိုနည်းနည်းပြောချင်ပါတယ်အဲ passive remote sensing ဆိုတာကကျွန်တော်တို့နေရဲ့ဆိုင်ကိုသုံးပြီးတော့ဒီ active remote sensing ကတော့ဟိုပါဘောနေရဲ့ဆိုင်ကိုသုံးတာမဟုတ်ပဲねကိုယ်တိုင်ထုတ်လွှတ်တဲ့ဆိုင်ကိုသုံးတာဖြစ်ပါတယ်အဲဟိုပါဘောကျွန်တော်တို့ဘာနဲ့တူလဲဆိုလို့ရှိရင်ဟိုဓာတ်ပုံရိုက်တဲ့ခါကြလို့ရှိရင်နေခင်းဖြစ်မှာဆိုလို့ရှိရင်တို့ဓာတ်ပုံရိုက်လို့ရတယ်ယူဓာတ်ပုံရိုက်လို့ရတယ်ဒါပေမဲ့နည်းနည်းမောင်းသွားလဲလက်ရောက်နည်းတယ်ဆိုလို့ရှိရင်ကျွန်တော်က fresh တက်ပြီးရတဲ့သဘောမျိုးပေါ့နော်အဲ့ဒီသဘောမျိုးပါ active remote sensing အဲ့လိုပါပါတယ်အဲ့တော့ဒီ active remote sensing ကြတော့ခုနကကိုယ်တိုင်ထုတ်လို့တဲ့ line ကိုသုံးပြီးတော့အဲ့ဒီ line ကိုပြန်ဖမ်းပြီးတော့ဒီပုံဖော်တဲ့အခါဖြစ်တဲ့အတွက်ကြောင့်ဒီနေညအချိန်မရွေးသုံးလို့ရတယ်နောက်တစ်ခုကရာသီဥတုမရွေးသုံးလို့ရတယ်ဘာလို့ဆိုတော့ဒီ active remote sensing မှာသုံးတဲ့ line အများကနည်းနည်းလေးပို့ပြီးတော့ရှည်တဲ့အတွက်ကြောင့်
တိန်လေးပါတွေကိုလည်းသူကဖောက်ထွင်းပြီးတော့အောက်ကိုသွားလို့ရတယ် reflecting ကပြန်လာလို့ရတယ်ဆိုတဲ့သဘောပေါ့နော်အဲ့တော့ကျွန်တော်တို့ကဒီရာသီမူရေနေပြည်တော်ရှိတဲ့အရာတွေကိုမတက်တင်လို့ရတယ်အဲ့ဒီထက်မှအဓိကအသုံးများတဲ့ဒီစစ်ဆန်တစ်ခုကတော့ synthetic aperture radar လို့ခေါ်တဲ့ဒီနေ့အဖြစ်ရှင်တော့ SAR လို့ခေါ်ပါတယ် SAR လို့ခေါ်ပါတယ်အဲနောက်တစ်ခုကတော့ LiDAR လို့ခေါ်တဲ့ light detection နဲ့ range ဆိုတဲ့ဒီစစ်ဆန်တစ်ခုကိုအသုံးများပါတယ်အဲ့တော့ဒီ active remote sensing ဆိုတာကဂျူဒူမမဟုတ်လို့ရှိရင်ရင်တစ်ခုပုံမှာရှိတဲ့ antenna ကနေပြီးတော့ကျွန်တော်တို့တန်ပေါင်းမြောက်စွာသောအတိုင်းဒီမတက်တင်ရမယ့်ဒေသကိုကျွန်တော်ကထုတ်လော့ပါတယ်ထုတ်လော့ပြီးတော့ကမ္ဘာမျက်နှာပြင်ပေါ်မှာရှိတဲ့ရာဝတ္ထုတွေနဲ့အဲ့ဒီ line တွေထိပြီးတော့ပြန်လာတဲ့ line တွေကိုကျွန်တော်တို့ကစဉ်းစားနေပြီးတော့ပြန်ပြီးတော့မတက်ပြုတ်ပြီးတော့ခုနဒီအသွားနဲ့ပြန်ချမှာရှိတဲ့ဟိုဝေးအချိန်ကိုမူတည်ပြီးတော့ဒီရာဝတ္ထုတွေရဲ့ဘုံရိပ်ကိုပြန်ပြီးတော့ခေါ်တာဖြစ်ပါတယ်အဲ့တော့ကျွန်တော်ရှိမှပြောခဲ့တဲ့ SAR ဆိုတဲ့ဒီ line ဟိုပါပေါ့နော်ဒီremote sensing active remote sensing နဲ့ဟာဆိုလို့ရှိရင်တော့ line area 0.8 cm နဲ့အဲ100 cm ကျောင်းမှာရှိတဲ့ microwave sign ကိုသုံးပြုတယ်သုံးပြီးတော့ဒီ body သုံးလဲဆိုလို့ရှိရင်ကမ္ဘာမျက်နှာပြင်ပေါ်မှာရှိတဲ့ကမ္ဘာမျက်နှာပြင်ကိုပုံဖော်တဲ့ DEM digital elevation model တွေဟာတွေကိုထုတ်လုပ်တယ်နောက်တစ်ခုကမီလာလှုပ်ရှားမှုတွေကိုတိုက်တာတယ်မီလာပြူကျတာတွေကိုကျွန်တော်ဒီလေ့လာတယ်ရေခဲမြစ်တွေနဲ့သဘောတရားရည်စည်းကြောင်းတွေရဲ့ရွှေ့ရှားမှုကိုတိုက်တာချင်းထုတ်တဲ့နေရာလေးမှာအသုံးပြုပါတယ်အဲဒုတိယအပြုစားဖြစ်တဲ့ light detection နဲ့ range sensing ကတော့သူကလေဆာလိုက်ကိုသုံးပြပါတယ်အဲ2018ကလော့တခဲ့တဲ့ဒီ iSat ဆိုတဲ့ iSat 2ပေါ့နော်သူ့မှာဆိုလို့ရှိရင်သူကဒိုင်အလျားအဲ 0.532 micrometer ရှိတဲ့ဒီဟိုပါပေါ့နော်ဟိုပါဒီ wave view ကိုထုတ်လုပ်ပြီးတော့တစ်စက္ကန့်မှာဆိုလို့ရှိရင်လေဆာလိုက်ပေါင်း 1000 ကျော်ထုတ်လိုက်တယ်နောက်တစ်ခုကမီဒီယာလာတဲ့ဒီ 2.3 mm ရွယ်စားရှိတဲ့ဒီဟာတိကိုကျွန်တော်တို့ကပြန်ဖန်းယူပြီးတော့ပုံဖော်လို့ရတယ်ဆိုတဲ့သဘောမျိုးရှိပါတယ်အဲ့တော့ရရှိလာတဲ့ဒီ image တွေပေါ့နော်ခင်ဗျာပုံရိပ်တွေဟာကျွန်တော်တို့စဉ်းစားမှာတခါတည်းဘာပါလဲဆိုလို့ရှိရင် GPS ပါတယ်နောက်တစ်ခုကဒီ IMU လို့ခေါ်တဲ့ internet measurement unit ဆိုတာပါတယ်အဲ့ဒီကခုတွဲပြီးပါတဲ့အတွက်ကြောင့်ရလာတဲ့ပုံရိပ်တွေကိုတော့ကျွန်တော်ဒီပထဝီဆိုင်ရာဒီနေရာနဲ့တတ်မှတ်ပြီးသားဖြစ်နေပါတယ်အဲဒီဟာကတော့ကျွန်တော်ဒီဘုံကတော့ leader စနစ်နဲ့ဒီပုံရိပ်ရယူတဲ့သဘောတဘာဝလေးပါအဲဒီမှာအပေါ်ကနေပြီးတော့ဒီလေဆာ line ကိုလောက်တက်ပြီးတော့ပထမဆုံးထိတဲ့ဟာကနေပြီးတော့ပြန်လာရှိမယ်ဒီ line ပြန် refresh ပြန်လာရှိမယ်နောက်တစ်ခုကဒုတိယအဲ့လိုမျိုးပြန်တဲ့ဟာတွေကိုတည်ပြီးတော့ဘယ်ဟာကတော့တက်ပင်ဖြစ်မယ်ဘယ်ဟာကတော့ဒီဟိုဘာပေါ့မြေကြီးဖြစ်မယ်အဲ့လိုမျိုးပေါ့နော်အဲ့ပုံစံမျိုးနဲ့ကျွန်တော်တို့ကဒီပုံဖော်ပြီးတော့မြေပြင်သဏ္ဍာန်ကိုပုံဖော်တာဖြစ်ပါတယ်အဲ့တော့ဒီ line များပေါ်မူတည်ပြီးတော့ဒီဟောပါတော့ကျွန်တော်တို့အဲကမ္ဘာရဲ့ digital elevation model လည်း follow ရတယ်နောက်တစ်ခုက digital elevation model နဲ့တနည်းအားဖြင့် digital terrain model လည်းခေါ်ပါတယ်မြေပြင်သဏ္ဍာန်ပေါ့နော်ဒီအပေါ်မှာဘာမှမရှိတဲ့ဒီမြေပြင်ပေါ်မှာမြေပြင်ဟောပါတော့မြေပြင်အပေါ်မှာရှိတဲ့ဘာတွေမှာပါပဲနဲ့မြေပြင်မှာရှိမြေပြင်ရဲ့ပုံသဏ္ဍာန်ကိုခေါ်တဲ့ဟာပေါ့နော်အဲနောက်တစ်ခုက digital surface model ဆိုတာကဘာလဲဆိုလို့ရှိရင်မြေပြင်ပေါ်မှာပါနေတဲ့အသစ်ပင်တို့ဆောက်ဦးတို့အဲ့ဒါတွေပါဒီပါပြီးတော့ပုံဖော်လို့ရတာရှိပါတယ်အဲ့တော့တနည်းအားဖြင့်ဒီမြေပြင် digital surface model ကနေပြီးတော့ digital terrain model နှုတ်မယ်ဆိုလို့ရှိရင်ကျွန်တော်မြေပေါ်မှာရှိတဲ့အရာဝတ္ထုတွေရဲ့ဒီအမြင့်ကိုအပင်တွေဆောက်ဦးတွေအမြင့်ကိုကြားမှာဖြစ်ပါတယ်အဲနောက်တစ်ခုကကျွန်တော်တို့ဒီရှိမှကျွန်တော်ပြောခဲ့တာဒီဘယ်တွေနဲ့မီတူတူမူတည်ပြီးတော့ record လုပ်တယ်လို့ပြောခဲ့တယ်အဲ့ဒီသဘောတရားလေးဒီမှာကျွန်တော်ရှင်းပြလို့ပါတယ်ဒီပုံမှာကြည့်မယ်ဆိုလို့ရှိရင်ဒီခါ line area ပါ line area ဒီမှာဒီဟုတ်ပါတော့ဒီပထမဆုံးဒီအပေါ်ဆုံးကဘင်ဝမ်းပေါ့နော်ဘင်ဝမ်းကဘလို့ပူဇာနဲ့ယူလဲဆိုလို့ရှိရင်ဒီ line layer ထဲမှာအဲဘယ်ကနေဘယ်ထိပေါ့နော်အဲ့ဒီထဲမှာရှိတဲ့ဒီအဲ့ဒီထဲမှာရှိတဲ့အဲ့ဒီ line layer ထဲမှာလိုက်အဲ့ဒီ line layer ထဲမှာရှိတဲ့ဒီ reflecting နေပဲဖမ်းလို့ရအောင်ကျွန်တော်တို့ကဒီ filter တွေလုပ်ထားပါတယ်ပြီးလို့ရှိရင်အဲ့ဒီ line layer ထဲကထွက်လာတဲ့ဒီဟုတ်ပါတော့ဒီ reflecting တွေကိုကျွန်တော်ဖမ်းပါတယ်ဖမ်းပြီးတော့ဒီလိုမျိုးဒီအဲ့ဒီနဲ့ကျွန်တော်တို့က record လုပ်ပါတော့ပြင်ဆင်တာကကျွန်တော်တို့မြေပြင်ပေါ်မှာရှိတဲ့ area ပေါ့နော်အဲ့ area ကိုသူကပုံမူဒီလိုပြင်လိုက်တယ် area ကိုကျွန်တော်တို့ဒီမတ်တပ်တင်ထားတယ်မြေဟောပါတင်ရမြေပုံလိုပါပဲအဲ့တော့အဲ့ဒီမတ်တပ်တင်တဲ့ခါကျလို့ရှိရင် तू ကဘာနဲ့မတ်တပ်တင်လဲရှိသူချင်း pixel လို့ခေါ်တဲ့ဒီဟောပါ grid grid တွေနဲ့မတ်တပ်တင်တယ်ဒီမြေပြင်ကိုကျွန်တော်တို့က grid grid တွေနဲ့ဟောပါတော့ဒီ scale ချုပ်ပြီးတော့တင်လိုက်တဲ့သဘောပေါ့နော်ပြီးလို့ရှိရင်အဲ့ grid grid တစ်ခုချင်းမှာ तू ကဟောပါ digital number တွေပါတယ်ဒီရဖြစ်သူရ reference number လို့ပြောလို့လည်းရတယ် reference ဟောပါတော့ဒီ reference တွေကိုမတက်တင်မှာဆိုရင် reference number ပြောလို့ရတယ်ဒီဥပမာဖြစ်ဒီဘောကပုံဆိုလို့ရှိရင်ဒီဖက်ကဒီ line လျားမှာရှိလာတဲ့တက်လာတဲ့ဒ
ီဒီဂျစ်တယ်နံပါတ် 88 ပေါ့နော်အဲနောက်ပြီးဆက်တစ်ခုဆိုလို့ရှိရင်နောက်ပြီးဆက်နောက်တနေရာဖြတ်သွားပြီဆိုလို့ရှိရင်ပြီးဆက်ကဒီချက်မှတူတော့မှာပေါ့နော်အဲ့လိုမျိုးနေရာတစ်ခုလုံးကိုအဲ wavelength တစ်ခု wavelength range တစ်ခုထဲမှာမတန်းတင်တယ်အဲနောက်တစ်ခုကဒီဖက်ကဒုတိယချက်ဆိုလို့ရှိရင်နောက်တစ်မျိုးနောက်ထပ် wavelength range တစ်ခုပေါ့ band တစ်ခုနဲ့တက်မှတ်ပြီးတော့အဲ့လိုပဲမတန်းတင်တာဖြစ်ပါတယ်အဲ့တော့အဲ့လိုမျိုးဒီခုနဟာကဒီ multi spectrum တဲ့ဘောပြောတာပါ hyper spectrum ဆိုတာကသူကဘဲတစ်ခုချင်းရဲ့ဒီ range ပေါ့နော် filter တစ်ခုချင်း filter လောက်ထားတဲ့ဒီ wave ရဲ့ wavelength ရဲ့ဒီဟောပေါ့နော်ဟို wave ဟာအရန်ကိုချင်းပါတယ်တနည်းအားဖြင့် 0.01 micrometer light ကိုဘဲတစ်ခုလေးတတ်မှတ်ပြီးတော့ကျွန်တော်ဒီ wavelength ကိုတက်တက်လေးတက်တက်လေးလုပ်ပြီးတော့ဒီ layer ခုနလိုဘဲတွေအများကြီးလုပ်ပြီးတော့ဟို record လုပ်တဲ့အတွက်ကြောင့်ရောက်ဝတ္ထုတွေရဲ့အသေးစိတ်ကိုကျွန်တော်တို့ကမတတ်တင်ပြီးတော့ဒီဟိုလုပ်လို့ရတယ်ဟိုရောက်ဝတ္ထုတစ်ခုတစ်ခုကကွက်ချောင်းမှုတွေကိုဟိုလေ့လာလို့ရတာပါเนาะအဲဒီပုံကဘာကိုပြလဲဆိုလို့ရှိရင်ကျွန်တော်မြေပြင်ပေါ်ကနေပြီးတော့ spectral radiometer နဲ့တိုက်ထားတဲ့ဒီဟိုပါเนาะဒီ spectral response ပုံစံနဲ့စက်တလိုက်ကဂျူဒူကနေတိုက်ထားတဲ့ဒီ spec အဲ့ရောက်ဝတ္ထုပဲဂျူဒူကနေတိုက်ထားတဲ့ဒီ spectral response ပုံစံတစ်ခုကเออเปตเองก็တူတယ်တူပေမဲ့ဘာกว่าလဲဆိုလို့ရှိရင်ဒီ refracting ဒီဘာပေါ့เนาะဒီဘာအများကြီးกว่าတာတူအောင်ဖြစ်ပါတယ်ဘာလို့ဆိုတော့ဒီနှစ်ခုกว่าช้าမှုอ่ะအဓိကဘာကြောင့်ဖြစ်လဲဆိုလို့ရှိရင်ကျွန်တော်တို့ကဒီမြေပြင်ကနေပြတ်တဲ့ဝါတဲ့ refracting ဟာဒီဒေတုထဲမှာဒေတုရဲ့ပြုတ်ပြတ်မှုအများကြီးခံလိုက်ရတာဖြစ်ပါတယ်အဲကြောင့်ကျွန်တော်တို့ဟာဂျူဒူဓာတ်ပုံတို့ဒီဟိုအမိကရိုက်ထားတဲ့ဒီ refracting နဲ့ပတ်သက်ပြီးတော့ရိုက်ထားတဲ့ဓာတ်ပုံတွေဆိုလို့ရှိရင်ဒီတိုင်းသုံးလို့မရပါဘူးကျွန်တော်တို့ကဒီလေတုရဲ့အကျိုးသက်ရောက်မှုကိုဖယ်ရှားတဲ့atmospheric correction ကိုလုပ်ရပါတယ်။အဲနောက်တစ်ခုကဒီဟိုဂျူဒူအဲကောင်းကင်ဓာတ်ပုံမှာလို့ပဲဒီ scale ပြောရဲမှုတွေ distortion ဖြစ်တဲ့မှုတွေကိုကျွန်တော်တို့ပြန်ပြီးတော့ correction လုပ်ရပါတယ်။ဆိုပါစို့ကျွန်တော်တို့ဒီကောင်းကင်ဓာတ်ပုံဆိုလို့ရှိရင်ဓာတ်ပုံတွေပေါ်ကနေရိုက်တယ်ဆိုလို့ရှိရင်အောက်တက်တဲ့မှာပဲ scale မှန်တယ်။ဘေးမှာကျတော့ distortion ဖြစ်သွားတဲ့သဘောမျိုးပေါ့။အဲ့ဒါတွေကိုကျွန်တော်တို့ပြန်ပြီးတော့ပြင်လို့ရတယ်။နောက်တစ်ခုကဒီရာဝတ္ထုရဲ့ height ကြောင့်အရေးကြတာမျိုးအဲနောက်တစ်ခုကဒီစာအုပ်ရဲ့ဆောင်ဦးမြေကြီးဆိုလို့ရှိရင်သူ့ရဲ့ထိတ်ကဘေးကိုကြောက်ရတဲ့ဟာမျိုးအပေါ်ကနေကြည့်မယ်ဆိုလို့ရှိရင်အဲအဲ့လိုမျိုးတွေကိုကျွန်တော်တို့က mathematical equation တွေနဲ့ပြန်ပြီးတော့ correlation လုပ်လို့ရပါတယ်အဲနောက်တစ်ချက်ကဒီရိုက်လိုက်တဲ့ပုံဟာဘယ်နေရာကပုံလဲကဘာသင်းနာဒီပုံမှာရှိတယ်ဘယ်နေရာကပုံလဲဆိုတာကိုသတ်မှတ်ပေးဖို့လိုပါတယ်အဲ့ဒါကတော့ကျွန်တော်ရှိမှပြောခဲ့တယ်လို့ပဲဒီ GPS နဲ့ဒီ international map unit ဆိုတဲ့ဒီတစ်ခုကပြည်ရတစ်ခုကဒီစင်ဆာမှာတခါတည်းပဲလို့တော့အဲ့ဒါကတော့တခါတည်းဒီသတ်မှတ်ပြီးသားဖြစ်ပါတယ်အဲ့တော့ခုနကဒီရောက်ဝတ္ထုတစ်ခုချင်းကနေပြီးတော့ပြန်လာတဲ့ refracting ဒီဟာမတူတဲ့ဟာကိုကြည့်တဲ့အခါကျတော့အဲ့ဒီဥပမာဖြစ်ရဆိုတော့တက်တော့ဆိုလို့ရှိရင်သူ့ရဲ့ refracting အဲ conifer ဆိုအရှိမကျွန်တော်ပြောခဲ့သလိုပဲ conifer ရွေးချော်တော့ဆိုလို့ရှိရင်အဲဘလိုပုံစံမျိုး refracting ရှိတယ်ဆိုတာလေးကိုဟိုတိတ်ထားတဲ့စံပြူတိတ်ထားလိုက်ပြီးရှိပါတယ်အဲရွေးချော်တော့ဆိုလို့မျိုးတရားဖြစ်ရွေးပြတ်တော့ deciduous of horror ဆိုလို့ရှိရင်ဘလိုမျိုး refracting ပုံစံရှိတယ်ဆိုတာမျိုးအဲ့ဒါမျိုးတွေကိုဒီတစ်ခုချင်းကိုတိတ်ထားတဲ့library ရှိပါတယ်အဲ USGS မှာရှိတဲ့ digital spectral library ရှိပါတယ်အဲ့ဒါမှာလည်းဒီ refracting တွေအများကြီးရှိပါတယ်သိထားတာနောက်တစ်ခုက NASA မှာလည်းရှိပါတယ်အဲကျွန်တော်ပုတ်ကိကတွေမှာလည်းသိထားတဲ့ refracting ပုံစံလေးတွေရှိပါတယ်အဲ့တော့ remote sensing နဲ့ပတ်သက်ပြီးတော့အဲအချုပ်ပြောရမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီသူ့မှာဟို remote sensing ရဲ့ advance ဖြစ်တဲ့ဟာကဘာနဲ့တိုက်တာလဲဆိုလို့ရှိရင် resolution နဲ့တိုက်တာပါတယ် resolution မှာ၄မျိုးပြောလို့ရပါတယ်တစ်ခုကတော့ spatial resolution ပါရှိမှာကျွန်တော်တို့ဒီ gradient နဲ့မတန်းတင်တယ်လို့ပြောခဲ့တာရှိပါတယ်အဲ့ gradient တစ်ခုချင်းဟာဟိုပါပေါ့เนาะကျွန်တော်တို့အဲတနည်းအားဖြင့်ဒီစက်ထဲမှာမတန်းထားတဲ့ gradient တစ်ခုဟာ pixel တစ်ခုလို့ပြောပါတယ်အဲ့ pixel တစ်ခုဟာမြေပြင်ပေါ်မှာအကွာဘေးဘယ်လောက်ရှိလဲဆိုတာကိုအဲ့ဒါကဒီ resolution လို့ပြောပါတယ်ဒီ resolution ကောင်းလာတာနဲ့အများဒီ gradient တစ်ခုဟာကိုစားပြုတဲ့ pixel ဟာမြေပြင်ပေါ်မှာဖြစ်ဖြစ်နဲ့သေးလာပေါ့သေးလာဖို့လိုပါတယ်ဆိုပါစို့ကျွန်တော်တို့ digital ဓာတ်ပုံတွေနေမှုမှာပါ zoom ချက်လိုက်လို့ရှိရင်အကြီးချက်လိုက်လို့ရှိရင်ဟိုဝါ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 ပြီးတော့နေရာတော့ဆိုလို့ရှိရင်အဲ့ဒါ resolution မကောင်းဘူးပါနော်အကြီးချက်လဲထပ်ပြီးချက်ချက်ချက်အများကြီးချက်လို့ရတယ်ဆိုလို့ရှိရင် resolution ကောင်းတယ်ဆိုတာတပေါ်ပေါ်တနည်းအားဖြင့်အသေးစိတ်လေ့လာနိုင်နေနေဘွားဟာကိုအသေးစိတ်လေ့လာနိုင်မယ်ဆိုလို့ရှိရင်အဲ့ဒါက special resolution ကောင်းတယ်လို့ပြောလို့ရပါတယ်နောက်တစ်ခုကအဲ spectral resolution ဆိုတာကရှိမှဟို multi spectral နဲ့ hyper spectral လို့ပြောခဲ့တာရှိပါတယ်အဲတနည်းအားဖြင့်ဟို band တွေဘယ်လောက်ထိကွက်ချပြီးတော့များများရိုက်နိုင်လဲပေါ့နော်အဓိကတော့ကိုသုံးဖြူမဲ့ဘယ်နေဘလောက်ထိပါလဲဆိုတာကိုအဲ spectral resolution လို့ပြောပါတယ်အဲနောက်တစ်ခုက radiometric resolution လို့ပြောပါတယ်
အဲ့ဒါကဘာလဲဆိုလို့ရှိရင်အရှိမကျွန်တော်တို့ digital number တွေဟို record လုပ်ထားတာတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီနည်းအားဖြင့် paste dip လို့လည်းခေါ်ပါတယ်ဒီ digital number တွေကိုဘယ်လောက်အနေဘယ်လောက်တဲမှာမတက်တင်နိုင်လဲပေါ့နော်ဒီနည်းအားဖြင့် 0.25C ထဲမှာဒီ scale ထဲမှာမတက်တင်မလားဒါမှမဟုတ်လဲ 0 ကနေပြီးတော့ 512 scale ထဲမှာမတက်တင်မလားအဲ့ဒါတွေကိုဒီ radio matrix resolution လို့ပြောပါတယ်ဒီနည်းအားဖြင့်ပို့ပြီးတော့ဟို range တကြဲမှာမတက်တင်လဲဆိုလို့ရှိရယ်ပို့ပြီးတော့အသေးစိတ်လေးလောက်ရရဆဲသဘောပါအဲနောက်တစ်ခုကတော့ temporary resolution ပါအဲ့ဒါကဘာလဲဆိုတော့ရှိရင်ဒီဂျိုတုကနေရာ data တစ်ခုတက်ကိုရက်တဲ့ခါကြလို့ရှိရင်သူကဟိုတစ်ခါရိုက်ပြီးွားလဲအဲ့နောက်တစ်ခါအဲ့နေရာကိုအဲ့အချိန်မှာပြန်ရောက်ဖို့ဘလောက်ကြာလဲဆိုတော့ဒီအတိုက်တာပေါ့နော်ဟိုခက်စိတ်စိတ်ပြန်ရောက်လေဒီလေးလာနေအကြောင်းအရာကိုကျွန်တော်တို့ကပို့ပြီးတော့လေးလာလို့အစီအပြေလေးပါအဲအချုပ်အားဖြင့်ကျွန်တော်summarize လုပ်မယ်ဆိုလို့ရှိရင်နေမလာတဲ့အလေးရောင်ဟာကမ္ဘာမျက်နှာပြင်မှာရှိတဲ့အရာဝတ္ထုတွေကစုပ်ယူပြီးတော့ဖြက်ဝေမှုနဲ့အလေးပြန်မှုတွေပြုလုပ်ပါတယ်အဲ့လိုမျိုးပြုလုပ်မှုဟာအရာဝတ္ထုမျိုးစားကိုလိုက်ပြီးတော့၎င်းအရာဝတ္ထုမျိုးစားတစ်ခုထဲမှာရှိတဲ့မတူညီတဲ့အခြေအနေကိုလိုက်ပြီး၎င်းကျွန်တော်ကွဲပြားပါတယ်အဲ့လိုကွဲပြားခြံနှောင်းမှုကိုကျွန်တော်တို့ electromagnetic spectrum မှာရှိတဲ့ line များရဲ့အလေးပြန်မှုရခိုင်နှုန်းနဲ့တိုက်တာပြီးတော့တိုက်တာမှုလိုက်ကိုဒီခုနက micromagnetic band တွေ multi spectrum band တွေ hyper spectrum band တွေနဲ့အသေးစိတ်ကွဲချမ်းစိတ်ဖြာလေ့လာလို့ရတယ်အဲ့တော့ဒီသဘောတရားကိုတည်ပြီးတော့ကျွန်တော်တို့ remote sensing ကိုကမ္ဘာပြင်တော်ပြင်မှာရှိတဲ့အရာဝတ္ထုတစ်ခုချင်းဟာပတ်ဝန်းကျင်ရှိအလားတူအရာဝတ္ထုများနဲ့ဘလို့အချင်းတွေကွာခြားနေလဲဆိုတာကိုလေ့လာလို့ရတယ်ဒီနေ့အဖြစ်စက်ခဲတစ်ခုထဲမှာအဲစဘာစက်ခဲဆိုပါစို့စဘာစက်ခဲထဲမှာတချို့နေရာမှာရှိတဲ့စဘာပင်တွေကဟိုဘလို့ကျွန်တော် strike ခံစားနေရတယ်ဒီနေ့အဖြစ်ရင်ငတ်တာလားဓာမီဩဇာဘလို့ပြောမလဲမျိုးစားလုံးနေတာပေါ့အဲ့တခုမျိုးရှိနေဆိုလို့ရှိရယ်မိဘဘောကြီးမှာရှိတဲ့ဘေးတွေ ਨੇ ကွာခြားတယ်ဘလို့လို့ကွာခြားနေလဲဆိုတော့လေ့လာလို့ရတယ်အဲနောက်တစ်ခုကဒေတာတစ်ခုထဲမှာရှိနေတဲ့လေ့လာနေတဲ့အကြောင်းအရာတစ်ခုဟာအချိန်နဲ့ဘလို့အချိန်နဲ့တပြေးညီဘလို့ပြောင်းလဲနေလဲပေါ့နော်တနည်းအားဖြင့်စဘာဆိုလို့ရှိရင်လဲစပြီးတော့စိုက်တဲ့အချိန်မှာက refracting ကတမျိုးအဲနောက်တစ်လကြာရင်တမျိုးနောက်ထပ်ဒီရေသိမ်းခါနေကြာရင်တမျိုးအဲ့လိုမျိုး refracting ဘလို့မျိုးပြောင်းလဲွားလဲဆိုတာကိုလည်းလေ့လာလို့ရတယ်အဲနောက်တစ်ခုကဒေတာတစ်ခုတွင်းမှာလေ့လာနေတဲ့အကြောင်းအရာတွေကိုကြောက်ရများပေါ့နော်တခုလည်းမဟုတ်တော့များနေအချိန်နဲ့အလိုက်ကြောင်းလဲမှုတနည်းအားဖြင့် space ကို temporal variation ကိုလေ့လာလို့ရတယ်တနည်းအားဖြင့်ဒီကျွန်တော်တို့ဒီတက်တော်တွေမှာရှိတဲ့တက်တော်မျိုးစားတွေအချိန်နဲ့လိုက်ပြီးကြောင်းလဲမှုဟာမျိုးအဲ့ဒါမျိုးတွေကိုကျွန်တော်လေ့လာလို့ရပါတယ်အဲဒုတိယအကြောင်းအရာဖြစ်တဲ့ global positioning system ရဲ့သဘောတဘာဝလေးကိုကျွန်တော်တည်ပြမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က GPS GPS လို့အလွယ်ခေါ်နေတာပေါ့နော်အိုတကယ်တမ်းသူ့ရဲ့ဒီမန်တဲ့ဟိုဘာလို့ပို့ပြီးတော့ဟိုတဘာဝကြတဲ့စကားဆိုလို့ရှိရင်တော့ Global Navigation Satellite System လို့သုံးပါတယ် GNSS လို့သုံးပါတယ်အဲ့တော့သဘောတရားအဖြစ်တော့ဂျူတူကနေပြီးတော့ထုတ်လွှင့်တဲ့အချိန်တက်မှချစ်ပါတယ် Radio Line တွေကိုကျွန်တော်မြေပြင်မှာခြင်ထားတဲ့ GPS တွေကနေဖမ်းနေတယ်ဖမ်းပြီးတော့ခုနကဂျူတူကထုတ်လိုက်တဲ့ Line ဂျူတူကနေ Line ထုတ်တဲ့အချိန်နဲ့ကျွန်တော် GPS ကဖတ်ယူတဲ့ချိန်ချမှာရှိတဲ့ကြာတဲ့အချိန်ကိုမူတည်ပြီးတော့အဲ့ဒီဂျိုတူးနဲ့ကျွန်တော်တို့နဲ့ဘလောက်ကဝေးရှိလဲဆိုတာကိုဒီ GPS ထဲမှာတွေ့ပါတယ်တွေ့ပြီးတော့ကျွန်တော်တို့ဂျိုတူးတွေရဲ့ဒီကွာဝေးဟာဒီကမ္ဘာမျက်နှာပြင်ပေါ်မှာဗနေရာမှာရှိနေလဲဆိုတာကိုအထူးကြကျွန်တော်တို့ကဒီ maintenance လုပ်ထားရပါတယ်ဒီ control center ကနေပြီးတော့ maintenance လုပ်ထားတာကြတော့ဂျိုတူးကဗနေရာမှာရှိတယ်အဲ့ဒီဂျိုတူးနဲ့ GPS center ကဘလောက်ကွာတယ်ဆိုတာသိပြီဆိုတာနဲ့အဲ့လိုမျိုးအဲကျွန်တော်တို့ဒီနေရာကိုတတ်မှတ်ဖို့ဆိုလို့ရှိရင်အနည်းဆုံးဂျိုတူးလေးလုံးရဲ့ကောင်းဝေးကိုတွေ့ရပါတယ်။သုံးလုံးတွေ့လို့ရတယ်လို့ပြောပြင်မယ်။ဒီဟိုပါဘောသဘောတရားအဖြစ်သုံးလုံးနဲ့တွေ့လို့ရတယ်။ calculation နည်းနဲ့တွေ့လို့ရတယ်လို့ပြောပြင်မယ်။လေလုံးထိတတ်မှတ်ပြီးတော့မှဒီကျွန်တော်တို့ဟောပါတော့ကောင်းဝေးကိုတိုက်ပြီးမှအဲ့ဒီကောင်းဝေးရဆိုလို့ရှိရင်ကျွန်တော်တို့ GPS ရဲ့ဒီနေရာဟာဘယ်နေရာမှာရှိလဲ။အဲနောက်တစ်ခုကရေမင်းနာပြည်အထင်ဘယ်လောက်မှာရှိလဲဆိုတာကိုကျွန်တော်ကတွေ့ထုတ်လို့ရပါတယ်။အဲ့တော့အဲ့လိုမျိုးဟောပါတော့ဒီခုန G ဟောပါ GNSS ပေါ့နော်အဲ့လိုမျိုးဇနက်တွေကအများကြီးရှိပါတယ်။အဲဟိုကျွန်တော်ဟောပါတော့ US မှာရှိတဲ့ဟာကတော့ GPS လို့ခေါ်ပါတယ်။သူဇနက်ပေါ့နော်။သူဇနက်ကိုတော့ကျွန်တော်က Global Positioning System လို့ခေါ်ပါတယ်။သူ့မှာဆိုလို့ရှိရင်အမြင့်မိုင်အဲ12,550မှာရှိတဲ့ဂျူတူစုစုပေါင်း24လို့ပါဝင်ပါတယ်။အဲ့ဂျူတူတွေနဲ့သူဇနက်ကိုဖန်တီးထားတာပါ။နောက်တစ်ခုကအဲ့လိုမျိုး GPS လို့ခေါ်တဲ့ဇနက်အပြင်ကို Russia မှာဆိုလို့ရှိရင်လည်းသူ့မှာ GNSS ဇနက်ရှိပါတယ်။သူ့မှာကျတော့ဂျူတူ24လို့ပါပါတယ်။ဒီဥရောပသမဂ္ဂရဲ့ဂလီလီယိုဆိုတဲ့ဇနက်မှာဆိုလို့ရှိရင်ဂျူတူ23လို့ပါပါတယ်။အဲနောက်တစ်ခုကတရုတ်တို့ဂျပန်တို့မှာလည်းသူတို့ရဲ့ဒီ GNSS ဇနက်တွေလည်းရှိပါတယ်။အဲ့
တော့တကယ်တော့ GPS လို့ပြောတာကဒီကျွန်တော်တကယ်အပြင်မှာသုံးများနေတဲ့ GPS စနစ်ကိုပဲခေါ်လိုက်တာဖြစ်ပါတယ်အဲ့တော့ဒီလိုမျိုး GPS နဲ့ဒီ GPS စနစ်ကို GPS ရတဲ့ဒေတာတွေကိုဒီဘာမှာတနေရာမှာသုံးလဲဆိုလို့ရှိရင် remote sensing ရရှိလာတဲ့ data များနဲ့အခြား data တွေဒီနေရာကိုသတ်မှတ်ပေးတဲ့နေရာမှာလည်းကောင်းနောက်တစ်ခုက quasi တိုက်တာတဲ့မူမြောက်မတ်တပ်တင်ရလည်းကောင်းသုံးတယ်ကျွန်တော် GPS ဆိုတိုက်ပြီးတော့ခြင်ပြီးတော့ပဲထဲမှာဒီ remote ထုတ်လို့လည်းရပါတယ်အဲ့ဒါဒီလည်းကျွန်တော်လုပ်ခဲ့ပြုပါတယ်အဲနောက်တစ်ခုက GPS နဲ့ဟိုပါဘောနော်ကျွန်တော်တို့ဒီဒီနေရာသတ်မှတ်တော့ဟုတ်တယ်ဒါပေမဲ့ပို့ပြီးတော့တိကျအောင်ကျွန်တော်တို့ဒီ GPS ကို differential GPS technique ကိုသုံးပြီးတော့ဒီနေရာကိုပို့ပြီးတော့တိကျကျလုပ်ယူလို့ရပါတယ်အဲနောက်တတိယတစ်ခုအနေနဲ့ geographic information system ရဲ့သဘောတရားကိုကျွန်တော်ဆွေးနွေးမှာဖြစ်ပါတယ်ပထဝီဝေဆိုင်ရာတည်ရဲ့ချက်လက်စနစ်ဆိုတာကဒီပထဝီဆိုင်ရာတည်နေရာကိုအခြေခံပြီးတော့ကမ္ဘာမျက်နှာပြင်ပေါ်မှာရှိတဲ့သွေးပြေလက္ခဏာတွေရဲ့ညီတိတည်ရဲ့ချက်လက်ကိုမဆိုအတူတူကကြိုက်တွေ့တုပ်ပြနိုင်ရန်ပြုလုပ်ထားတဲ့ကွန်ပျူတာစနစ်တစ်ခုဖြစ်ပါတယ်အဲ့မှာပထဝီဆိုင်ရာတည်နေရာဆိုတာကအရေးကြီးပါတယ်အဲ့တော့GIS မှာဆိုလို့ရှိရင်ကမ္ဘာမျက်နှာပြင်ပေါ်မှာရှိတဲ့အရာဝတ္ထုတွေရဲ့တည်နေရာတွေမကဘူးအဲ့ဒီအရာဝတ္ထုတွေနဲ့ပတ်သက်တဲ့အကြောင်းအရာတွေဆိုပါစို့လမ်းဆိုလို့ရှိရင်အဲ့ဒီလမ်းဟာလေးလမ်းမောင်းလားအဲနှစ်လမ်းမောင်းလား၆လမ်းမောင်းလားနောက်တစ်ခုကဟောပေါ်တော့ဒီကတရာလမ်းလားဒါမှမဟုတ်လို့ရှိရင်မီနီလမ်းလားကြောက်လမ်းလားအဲ့ဒါကတရာဒီအကုန်လုံးကိုသူကအထွေထွေနဲ့တခါတည်းအဲ့ဟောပေါ်တော့ဒီ feature နဲ့ချိန်ထားလို့ရတယ်အဲ့တော့ပထဝီဆိုင်ရာတင်နေရာစနစ်ပေါ်ချိန်ခံပြီးတော့ကျွန်တော်တို့ကကမ္ဘာမျက်နှာပြင်ပေါ်မှာရှိတဲ့ဇီဝယူပနဲ့လူမှုစီးပွားဆိုင်ရာအကြောင်းအရာအချက်အလက်မှသမျှကိုခုနဒီ geo reference system ပေါ်မူတည်ပြီးတော့ပေါက်ဆက်ပြီးတော့သေခွဲလေ့လာလို့ရတယ်တင်နေရာပြည် analysis လုပ်လို့ရတယ်စစ်သေးသေးလုပ်လို့ရတာပေါ့နော်အဲ့တော့ပထဝီဆိုင်ရာတင်နေရာသမှချက်ဆိုတာဘယ်လိုလဲလို့ပြောတဲ့ဆိုပြောလို့ပြောပါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီကဘာကြီးရဲ့အနေထားကနေပြန်ဆက်မှာလို့ထင်ပါတယ်ကျွန်တော်တို့ကဘာကြီးဟာအလုံးကြီးပါအလုံးကြီးဖြစ်ပေမဲ့ perfect speed ကတော့မဟုတ်ပါဘူးဟိုတချို့နေရာတွေမှာအထူးပြတော့ဝေယောဇက်ဖြစ်မှာနည်းနည်းလေးခြိုက်နေရလေးရှိပါတယ်အဲ့တော့ကဘာကြီးကိုကျွန်တော်တို့ကကဘာကြီးမှာနေကဘာကြီးပေါ်မှာနေတဲ့အခါကျတော့ဘယ်နေရာမှာနေလဲဆိုတာကိုပြောဖို့အတွက်ကိုကျွန်တော်တို့ကဒီ reference system တကူကိုတတ်မှတ်ရပါတယ်အဲ့တော့လွယ်ဆုံးကျွန်တော်တို့ geography location အရာဆိုလို့ရှိရင်တော့ကျွန်တော်တို့ကဘာနဲ့တတ်မှတ်လဲဆိုလို့ရှိရင် latitude longitude တွေနဲ့တတ်မှတ်ပါတယ်အဲလက်ဒီကျူဆိုတာကတော့ဒီကဘာကြီးကိုအရှိကနောက်ပတ်လက်ထားပတ်ထားတဲ့ဒီဆဝိုင်းတွေကိုပြောတာပေါ့နော်ဒီဆဝိုင်းအကြီးဆုံးကတော့ equator လို့ခေါ်ပါတယ် equator ကဆဝိုင်းအကြီးပါကျန်တဲ့ဆဝိုင်းတွေကတော့ဆဝိုင်းအသေးတွေပါ equator ဆိုတာကအရှိနဲ့နောက်ကိုဒီဆဝိုင်းမှာအလဲကဘာကြီးရဲ့ဟောပေါ့နော်ဒီတဝက်လောက်မှာရှိပြီးတော့အပေါ်ဖက်ကိုဆိုလို့ရှိရင်ဒီ90 degree သွားပါတယ် 0 ကနေပြီးတော့အပေါ် 90 degree အောက်ကို 90 degree သွားပါတယ်လက်ဒီကျူပေါ့နော်အဲ longitude ဆိုတာကတော့ကျွန်တော်တို့ greenwich မြင်းကနေပြီးတော့အရှိကို180နောက်ကို180သွားပါတယ်အဲ့ဒီ latitude longitude ရဲ့ဒီဟောပေါ့နော်ကဏ္ဍတွေကိုသတ်မှတ်ပြီးတော့နေရာတစ်ခုသတ်မှတ်လို့ရတယ်ဥပမာပြ latitude ဘယ်လောက် degree ဘယ်လောက် minute ဘယ်လောက် second longitude ကဘယ်လောက် degree ဘယ်လောက် minute ဘယ်လောက် second မှာလို့ပြောလိုက်တာ ਨੇ အဲ့ဒီနေရာကဘာကြီးပုံမှာဘယ်လိုနေရာမှာရှိတယ်ဆိုတာကိုတခါတည်းတန်ပြီးတော့ကျွန်တော် location လုပ်ပေးလို့ရပါတယ်အဲ့နောက်တစ်ချက်ကဒီလိုကဘာကြီးကိုသုံးပြီးတော့ကျွန်တော်တို့ကအသုံးပြုရင်တော့ကြရတယ်အဲဒါပေမဲ့ဒီခုနကကဘာကြီးမှာရှိတဲ့ property တွေကိုဒီဘက်ကဒီကဘာလုံးအနေနဲ့ပြောင်းပြီးတော့သုံးရတော့ကြရတယ်ဒါပေမဲ့ကဘာလုံးအနေနဲ့လည်းနေရာလကိုင်းမှာကျွန်တော်ကရှောက်ပြီးတော့အဲ့ကဘာလုံးကိုယူပါလို့မရဘူးအဲ့လို့ဆိုတော့စစ်ကူအနေနဲ့တုံ့ပြန်ဖို့အတွက်ကိုကျွန်တော်တို့ကနီလာတွေကြံစားရတယ်ကြံစားတဲ့ခါကျတော့မြေပုံဒီနေရာပြဒီကဘာလုံးကနေပြီးတော့မြေပုံဖြစ်ကိုပြောင်းဖို့အတွက်ကိုနီလာကြံစားတဲ့ခါကျတော့ဟိုဟောပါတော့ဒီ projection ဆိုတာလေးပေါ်လာပါတယ်အဲ့တော့အဲ့လိုကဘာလောကနေပြီးတော့ sphere ကနေပြီးတော့ဒီကဒီ plane ကိုပြောင်းတဲ့ခါကျတော့ဒီ sphere မှာရှိတဲ့ property တွေအကုန်လုံးဟာဒီပြိုင်နေတဲ့တော့ပါမသွားဘူးတနည်းအားဖြင့်ဒီဟိုပေါ့ဓာရာတို့အကွာဝေးတို့ပုံတံတို့အဲ့ဒါတွေအကုန်လုံးဟာတခုမဟုတ်တခုတော့ဒီအာနတ်ချက်ရှိတာအာနတ်ချက်ရှိပြီးတော့မမှန်တာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ခုနကကဘာမျက်နှာပြင်မှာရှိတဲ့ဘယ်နေရာမှာရှိလဲဆိုတော့ thermal force ဆိုတာကဒီခုနက geography လာတော့အပြင်ကိုနောက်ထပ်တစ်ခုရေးကြည့်တာပါလဲဆိုတော့ data ဆိုတာပါလာပါတယ်။ကဘာကြီးအရှိမပြောသလိုပဲလုံးတော့လုံးတယ်ဒါပေမဲ့တချို့နေရာတွေမှာဟိုပါဘောနော်ခြိုက်နေရလဲရှိတယ်။နောက်တစ်ခုကကုန်းပြေတံအနေမြေတွေလည်းရှိတဲ့ခါကျတော့အမြင့်ကိုတိုင်းတာဗီဒီယိုဆက်တိုင်းမလဲပေါ့နော်။အဲ့ဟာနဲ့ပတ်သက်ပြီးတော့ဒီတတ်မှတ်ထားတာတွေရှိပါတယ်။အဲ့
အဲ့တော့ဒီတန်ကိုဟိုပါပေါ့ဟိုဥပမာဖြင့်ဟိုနှမျိုးခွဲလို့ရတယ်ဒေတာဆိုင်ရာ local ဒေတာပေါ့နော်ဥပမာဖြင့်ဟိုကျွန်တော်မြန်မာနိုင်ငံမှာအဲခဲ့တဲ့2000ခုနှစ်လောက်ကထုတ်တဲ့မြန်မာဒေတာ2000ဆိုတာရှိပါတယ်အဲ့ဒါကဒီမြန်မာနိုင်ငံနဲ့ပတ်သက်ထားတဲ့မြန်မာနိုင်ငံမှာပဲဟိုပါပေါ့နော်ဟိုကိုစားပြုပြီးတော့တမတ်ထားတဲ့အခြေခံမြင်းပေါ့နော်အဲအဲ့လိုမျိုးရှိတယ်လို့အခု GPS မှာလည်းသုံးတယ်နောက်တစ်ခါတစ်ခါလုံးမှာသုံးနေတယ်အော်ပါတော့ဒီ global data ဆိုတာလည်းရှိပါတယ်ဥပမာဖြင့် world geodetic system ဆိုပြီးတော့ world geodetic system 1984ဆိုတာကဟိုပါတော့ကျွန်တော်တို့ဒီတကမ္ဘာလုံးနဲ့ပတ်သက်ပြီးတော့ဟိုပါတော့တွေ့ချင်ပြီးတော့လောက်ထားတဲ့ခြေခံမြင်းပေါ့နော်အဲ့ဒီဟာလေးကျွန်တော်တို့သိထားဖို့လိုပါလိမ့်မယ်နောက်တစ်ခုက GIS ကိုဟုတ်ပြီ GIS ဆိုမှာကျွန်တော်တို့က data တွေဘယ်လိုသိမ်းလဲပေါ့နော်အဲ့ဒီ data ရဲ့သိမ်းပုံကိုတည်ပြီးတော့ကျွန်တော်တို့က data တွေအကုန်လုံးကို integrate လုပ်ရတဲ့သဘောပါအဲ့တော့ဒီအဲ့ဒီ GIS မှာဖော်မတ်အမျိုးနဲ့သိမ့်ပါတယ်တခုကတော့အရှိမကျွန်တော်ဟို remote sensing မှာပြောခဲ့သလိုပဲဒီ grid grid တွေနဲ့သိမ့်ပါတယ်အဲ့ဒါက raster format လို့ပြောပါတယ်ဒီပေါ်ဆုံးကပုံကြည့်ပြီးပါတယ်ဒီနေရာတခုကိုခုနကလို grid grid တွေနဲ့အကုန်လုံးကျွန်တော်တို့ကစိတ်လိုက်ပြီးတော့ဒီ grid grid ကတော့ဘာဒီ grid grid ကတော့ရေခမ်းဒီ grid grid ကတော့ဘာစိုက်ခင်းအဲ့လိုမျိုးပေါ့နော်အဲ့လိုခက်လိုက်တာအဲနောက်တစ်ခုကတော့ vector format လို့ပြောပါတယ် vector format ရဲ့သဘောကတော့ဒီဟာပေါ့ကြည့်လို့ရပါတယ်ဆိုပါစို့ဒီဟာကအပြင်မှာရှိနေတဲ့ဟာရှိနေတဲ့ဟာကိုတည်ပြီးတော့ဒီကျွန်တော်တို့ကသူ့ရဲ့သဘောတဘာဝကိုကြည့်ပြီးတော့ဒီဟာကတော့ရေခမ်းဆိုလို့ရှိရင်ကျွန်တော်တို့ကပိုလီဂွန်အနေနဲ့ဟိုကိုစားပြုတယ်ဟိုဘောနော်ပိုလီဂွန်အနေနဲ့ကျွန်တော်တို့ကကိုစားပြုတယ်ကိုစားပြုပြီးတော့တတ်မှတ်တာပေါ့နော်နောက်တစ်ခုကဒီပုံမှာဆိုပါစို့တဲလေးသလိုရှိရဆိုတော့တိတိလေးအဲ့တဲလေးသလိုရှိတယ်အဲ့တဲလေးကိုကျွန်တော်တို့ကဘာနဲ့တတ်မှတ်မလဲဆိုတော့ point အနေနဲ့တတ်မှတ်လို့ရတယ် point နဲ့ကိုစားပြုလို့ရမှာဆိုရင် point နဲ့တတ်မှတ်လို့ရတယ်နောက်တစ်ခုကအဲ point ရဲ့နောက်တစ်ခုကဒီမြေပေါ့နော်ဒီဟာကချောင်းဆိုပါစို့ချောင်းလေးရစီးနေတယ်ချောင်းဆိုလို့ရှိရင်ဒီဟာကဟိုပါဘောနော်ဟိုဘာနဲ့တူလဲဆိုတော့ line နဲ့တမန်တမ်းရေးပို့စီပြီးတယ်တော့ point လည်းမဟုတ်ဘူး rock ဟိုလည်းမဟုတ်ဘူး line လည်းမဟုတ်ဘူး sorry point လည်းမဟုတ်ဘူး polygon လည်းမဟုတ်ဘူးဆိုရင် line နဲ့တမန်လို့ရတယ်ဒါပေမဲ့အဲ့ဒီလိုမျိုးတတ်မှတ်တဲ့ဟာကဟိုပါဘောနော် scale ဟိုလည်းမဟုတ်ဒီသေးတယ်ဆိုပါစို့မြို့တစ်မြို့ကိုကမ္ဘာညီပေါ်ပေါ်မှာတင်မှာဆိုလို့ရှိရင်သူက point အနေနဲ့တင်လို့ရတယ်ဒါပေမဲ့မြို့တစ်မြို့ကိုကျွန်တော်က scale ကိုအကြီးကြီးလုပ်လိုက်မှာဆိုပါစို့အဲ့ဆိုရင်အဲ့ဒီမြို့ဟာ point အနေနဲ့မရှိတော့ပါနဲ့polygon เนี่ยปั๊วออกมาဖြစ်ပါတယ်အဲအဲ့လိုမျိုးကျွန်တော်တို့ကဒီအခြေအနေကိုမူတည်ပြီးတော့ point line polygon နဲ့ခွဲပြီးတော့သိမ်းပါတယ်အဲ့တော့အဓိကအတားချေကလိုအပ်တဲ့ခါကြလို့ရှိရင်လိုအပ်တဲ့အလွာတွေကိုကျွန်တော်တို့ဘယ်ကျွန်တော်တို့ကတင်ထားပြီးတော့ဒီအလွာတစ်ခုနဲ့တစ်ခုကြောင်းမှာရှိတဲ့ဒီဆက်ဆက်မှုတွေအဲ့တော့တနည်းအားဖြင့်ဟိုပါပေါ့ဆက်ဆက်မှုလို့ပြောလို့ရှိရင်ကျွန်တော်တို့အချို့တရားနဲ့အကြောင်းတရားပဲလာမှာပါအဲ့ဒီဟာတွေကို valley ရဲ့ဟိုပါပေါ့နော်အချို့တရားဟာ valley တွေရဲ့အကြောင်းတရားနဲ့ဘာကြောက်ဖြစ်လဲဆိုတာလေးကိုကျွန်တော်တို့ကတစ်ခါတည်းမှာတစ်ချိန်တည်းမှာလေ့လာလို့ရတယ်။အဲနောက်တစ်ခုက GIS အတာချစ်ကတော့ statistical technique တွေအကုန်လုံးကိုအဲ့မှာသုံးပြလို့ရအောင်စီဆွဲထားတာဖြစ်ပါလေ။အဲ့တော့ GIS platform ပေါ်မှာကျွန်တော်တို့ကကမ္ဘာမျက်နှာပြင်ပေါ်မှာရှိခဲ့မှုတဲ့သွေးပြင်လက္ခဏာများအဲအကြောင်းချင်းရာများနောက်တစ်ခုကမှတ်တမ်းများဆိုချင်တာကဟိုခုမှကောက်တဲ့စဉ်းစားမှုဟုရှေးကလူတွေဆွဲခဲ့တဲ့ဒီဘုံတို့ဒီ soil map တို့စဉ်းစားတို့အဲ့ဒါတွေကအကုန်လုံးဟာအဲ့ဒီဟာတွေအကုန်လုံးရောလက်ရှိတည်နေတဲ့မှတ်တမ်းယူနိုင်တဲ့အကြောင်းအရာများအကုန်လုံးအဲအဲ့ဒါတွေအကုန်လုံးကိုပေါင်းပြီးတော့ကျွန်တော်တို့ကဟိုအလွာတွေခွဲပြီးတိတ်ထားလို့ရတယ်။ဒီနေ့အဖြစ်ဘာကြောင့်ဒီလိုမျိုးပေါင်းပြီးတော့တိတ်ထားလို့ရလဲဆိုလို့ရှိရင်အရှိမကျွန်တော်တို့ပထဝီဆရာတိနီယာဆိုတာရှိပြီးသား။ကဘာပေါ်မှာတိနီယာတစ်ခုဟာအဲဘယ်လိုပြောမလဲသူ့ရဲ့ unit location လို့ပြောလို့ရတယ်။အဲ့ဆိုတော့အဲ့ဒီဘယ်နေရာမှာရှိတယ်ဆိုတာအချက်နဲ့ပေါင်းပြီးတော့တိတ်လိုက်မယ်ဆိုလို့ရှိရင်ကဘာကြီးပေါ်မှာမလွဲတော့ဘူးပေါ့နော်။အေးဟာဘူတီပြီးတော့ကျွန်တော်ပေါင်းပြီးတော့တင်လို့ရတယ်နောက်တစ်ခုကအလွာတစ်ခုနဲ့တစ်ခုကြားမှာရှိတဲ့ကြောက်ကြဆက်မှုကိုလေ့လာလို့ရတယ်ဆိုတာလေးကိုအကြံပြုပြောလို့ရပါတယ်အဲဟုတ်ပြီအဲ့ဒါဆိုတော့ဒီရှိကပြောခဲ့တဲ့ RSGIS remote sensing RSGIS GPS ကိုဘယ်လိုမျိုးစိုက်ပြီးမှသုံးလဲပေါ့နော်အဲ့တော့ကျွန်တော်တို့ဒီ GIS နဲ့ဆိုတာကအဓိကကြပါတယ်အဲ့ဒီမှာရှိမှာပရိဝေဆန်တင်နီယာဆိုတာရှိပါတယ်အဲ့ဒါကအဓိကကြအဲ့ဒီပေါ်မှာဘူတီပြီးတော့ဒီရလာတဲ့ဒီတရေချစ်တဲ့ဒီအကုန်လုံးကိုကျွန်တော်တို့ကလေယာဉ်တွေနည်းနည်းကြောင်းပါတယ်တရေချစ်တဲ့တရားဘာတွေရမလဲဆိုလို့ရှိရင်ကျွန်တော်တို့ရှေ့မှာရှိခဲ့တဲ့ဟိုဘာနော်ရှာလို့ရတဲ့ရုံးတွေမှာရှာလို့ရတဲ့စင်စရာတွေရှိမယ်နောက်တစ်ခုကမြေပုံအဟောင်းတွေရှိမယ်အဲ့ဒါတွေအကုန်လုံးကိုကျွန်တော်တို့က GIS နဲ့ထည့်လို့ရတယ်နောက်တစ်ခုကဒီဟိုဘာပေါ့ GPS အနေတိုက်တာလို့ရလိုက်တဲ့ဒီဘယ်နေရာမှာတော့ပို့ချနေတယ်ပို့ချနေတဲ့စဘာပဲပို့ချနေတဲ့ဒီ location ကတော့ဘလောက်တလောက်ဘလောက်ဆိုတာနဲ့တခါတည်းချက်လို့ရတယ်နောက်တစ်ခုကဗေနီယာမှာတော့စဘာဝင်တွေဘယ်လိုပြောမလဲဟို VC ဩဇာကလီချီဖြစ်ပြီးတော့စဘာဝင်တွေနေနေတယ်
အဲ့နေရာကဘယ်နေရာလဲဆိုတော့ကျွန်တော် GPS တိုက်ခဲ့ပြီးလို့ရှိရတခါထည့်လို့ရတယ်အဲ့ဒီ GPS စနစ်ထည့်ထည့်လို့ရတယ်နောက်တစ်ခုက remote sensing ရတယ်ဒီအပေတွေနဲ့ပတ်သက်တဲ့ဒီသူတို့ရဲ့အမျိုးအစားတွေ condition တွေအပေရဲ့အခြေအနေတွေအဲ့ဒါတွေအကုန်လုံးကိုလည်းရတာ data manual ကို GPS မှာထည့်ပြီးတော့ကျွန်တော်တို့ကပေါက်ဆက်ပြီးတော့ဒီ analysis လုပ်ပြီးတော့ဒီ agriculture management တို့ precision agriculture တို့တက်ကိုကျွန်တော်တို့ကဒီလိုအပ်တဲ့ information တွေကိုထုတ်ပြီးတော့တုံးလို့ရတာပေါ့နော်အဲ့တော့အဓိကအဖြစ်ဒီ remote sensing ကိုဘယ်မှာတုံးလဲဆိုလို့ရှိရင်တော့အသီးနှံမျိုးစားခွဲခြားတာနဲ့စင်စားကောက်ယူတဲ့နေရာမှာတုံးပါတယ်နောက်တစ်ခုကအသီးနှံတွေရဲ့ပုံဖြုတ်မှုရောဂါအခြေအနေနဲ့ပြင်ရှင်းတန်းကြည့်ထောက်မှုဖြစ်ဖို့တက်ကိုအခက်အခဲဖြစ်နေတဲ့အခြေအနေတွေကိုလေ့လာပြီးတော့အဲ့နေရာမှာလည်းတုံးပါတယ်နောက်တစ်ခုက precision agriculture တက်ကိုတုံးတာတို့အကြံပေးတုံးမျိုးပြောလို့ရပါတယ်ကျွန်တော်ဒါတော့လောက်ပေါ့နော်အဲ့တော့အသီးနှံမျိုးစားခွဲပြီးတော့စင်စားကောက်တဲ့ဟာကတော့အဲဘလို့ကောက်လဲဆိုလို့ရှိရင်ခုနရှိမှာဟိုဘာနော်အခြေခံမှာကျွန်တော်ရှိကခဲ့တယ်လို့ပဲ electromagnetic spectrum line လိုက်ကိုဒီ spectral response ပုံစံလေးကြွားတဲ့ဟာပုံမူတည်ပြီးတော့ကျွန်တော်နောက်တစ်ခုကဒီပုံရရဲ့ image ရဲ့ test ချပုံမူတည်ပြီးတော့အသီးနှံမျိုးစားခွဲခြားခြင်းကိုလုပ်လို့ရတယ်နောက်တစ်ခုကဒီဟိုဘာပေါ့ multi sorry visible light ဆိုတဲ့ line လေးကဒီနေ့အဖြစ် 0.4 ကနေပြီးတော့ 0.7အဲမိုက်ခရိုမီတာကျားမှာရှိတဲ့ line area နဲ့နောက်တစ်ခုကဒီ meter IR ကျားမှာရှိတဲ့ဒီ line area တွေကိုကြိုက်ထားတဲ့ multi spectral ပုံကြီးတွေကိုတုံးပြီးတော့လဲဒီသီးနှံမျိုးစားကိုအပယ်မျိုးစားတွေကိုတခြားသာခွဲလို့ရတယ်နောက်တစ်ခုကအဲ့လိုခွဲတဲ့နေရာမှာဘာတိဖို့လို့လဲဆိုလို့ရှိရင်ဒီ agriculture calendar ကိုတိထားဖို့လို့လဲဘာကြောင့်ဆိုတော့အပယ်ဟာဒီစတဲ့စိုက်ပြီးတဲ့အချိန်ကနေပြီးတော့အော်ရောက်တဲ့အချိန်မှာဒီအဲ့ဒီခုမှတပိလက္ခဏာတွေကမတူတဲ့အတွက်ကြောင့်ဒီ agriculture calendar ကိုတိချပြီးတော့ထပ်သိစမ်းဖို့လိုပါလိမ့်မယ်အဲနောက်တစ်ခုကအဲဟိုပါဘောနော်ပေမျိုးစားလိုက်ပြီးတော့ဒီမတူဟိုပါဘောနော်ပေမျိုးစားရဲ့ပေရရွယ်စားကိုလိုက်ပြီးတော့ဒီ spectral response pattern မတူတဲ့ခါကျတော့ဒီသီးနှံတစ်ခုရဲ့ sub view ထားတဲ့ဒီ spectral response pattern ကိုရောက်ဖို့ဆိုလို့ရှိရင်ဟိုအလုပ်ဖို့လိုတာပါဘောနော်ဒီပေရကြည့်ထားမှုဆက်စစ်ကိုရပ်ပြီးတော့မှဒီတုတ်ပြုတ်လို့တာပါเนาะနောက်တစ်ခုကအကြိမ်ရတာဒီခုနကလို့ဒီ spectral response pattern မူတည်ပြီးတော့ဘယ်ဟိုပါတော့ကျွန်တော်တို့ကဘယ်ဟာတော့စပါဘယ်ဟာတော့ဂျုံဘယ်ဟာတော့ပြောင်းအဲ့ဒါတွေဖွဲလိုက်နိုင်ပြီဆိုတာ ਨੇ ဒီဟာကိုကျွန်တော်တို့က remote sensing ပုံမှာဖြစ်ဖြစ် download လုပ်ရှည်တယ် GIS ပုံမှာဖြစ်ဖြစ်သူ့ရဲ့ area ကိုအလွယ်တကူတိထုတ်လို့ရပြီဖြစ်ပါတယ်အဲနောက်တစ်ခုကကျွန်တော်တို့အပေရဲ့အခြေအနေနဲ့ပတ်သက်ပြီးတော့လေ့လာတဲ့ဟာကနည်းနည်းလေးတော့ရှင်းရဟာ ਨੇ ဆိုင်တော့နည်းနည်းလေးပို့ပြီးတော့သိစိတ်ကြပါတယ်အဲ့တော့ဒီ segue မှာ remote sensing ကို8960 V နဲ့ဒီမှာ US မှာ segue တုံးခဲ့တယ်။8984မှာအဲ lens set ဂျူဒူတစ်ပေါ့နော်။အဲ့ဒါကကြာတာဓာတ်ပုံနဲ့ကျွန်တော်တို့ဒီ gray index number ဆိုတာကခုန gray grade တွေမှာအစိမ်းရောင်ဘလောက်ပါလဲ။အဲ့အဲ့အဲ့မျိုးပေါ့နော်။ဒီအစိမ်းရောင်လိုင်းနဲ့ပတ်သက်တဲ့ number ဘလောက်ပါလဲဆိုတာကိုပို့တီးပြီးတော့အသီးနှံထွက်တွေကိုခမန်းခဲ့တယ်။8980ဒီမှာတော့ခုနကဒီအသီးနှံထွက်ကိုခမန်းတဲ့နေရာမှာဘူးရီချိန်တို့ဘူးချိန်တို့တုပ်ပြီးတော့အညိုကြီးတွေဖန်တီးလာတယ်။အဲ8980ဘီနဲ့မှာတော့ကျွန်တော်တို့ကုတိသုံးနေရတဲ့ NDVI လို့ခေါ်တဲ့ Normalized Difference Vegetation Index ကိုကျွန်တော်ဒီအပင်တွေအတွက်ရည်ပြတ်လမ်းမှုစောင့်ကြည့်ရမှာတုံးတယ်။အဲ့ဒါကဆိုလို့ရှိရင်ဟိုဆိုချင်တာကအရန်လို့ပြောမှလည်းခဲခဲခဲကြီးမဟုတ်ပဲနဲ့ဟိုဟိုပါပေါ့နော်။သဘောတရားသိရင်တုံးရတာဆက်သဘောပါ။ကျွန်တော်တနည်းအားဖြင့်ရှိမှာကျွန်တော်တို့ဘယ်နေရှိပါလဲ near infrared ဆိုတာရှိပါလဲနောက်တစ်ခုက red ဆိုတာရှိပါလဲဒီနေ့အဖြစ်အနီးအောင်ဟောပေါ့အနီးအောင်ကြီးဟိုထုတ်လွတ်တဲ့ line အလျားအဲ့ဒါ red ပင်ပါအဲ့အဲ့တော့ near infrared ပင်အထက်ကနေပြီးတော့ red ပင်ကိုနှုတ်တယ်ပြီးလို့ရှိရင်အဲ near infrared နဲ့ red ပင်နဲ့ပေါင်းကြတဲ့အချိန်စားလိုက်လို့ရှိရင် NDVI တာဖို့ထွက်လာပါတယ်ဒီနေ့အဖြစ် -1 နဲ့ +1 တော့ထွက်လာတာပေါ့နော်အဲ့ဒါကိုကြည့်ပြီးတော့အပင်ရဲ့ဒီအခြေအနေတွေကိုကျွန်တော်ကကြည့်လာလို့ရတယ်ဆိုတဲ့သဘောပါနောက်ပိုင်းမှာဒီ high resolution image ကိုတုံးပြီးတော့ဒီ chlorophyll ပါဝင်မှုကိုတိုက်တာနိုင်တဲ့ leaf area index တို့နောက်တစ်ခုကဟို vegetation index တွေပါလိမ့်မယ်တုံးပြီးလာတယ်ဒီနေ့အဖြစ် vegetation coordination index ကို index ကိုတုံးမှဆိုလို့ရှိရင်ဒီမှာဒီ formula လေးနဲ့တုံးလို့ရပါတယ်အဲ့ဒါဥပမာတစ်ခုနဲ့ထုတ်ပြလာပါတော့ဒီနေ့အဖြစ်ဒီသတ်မှတ်ထားတဲ့ကာလတိုက်ခြားထက်မှာရှိတဲ့အဲ natural NDVI ID ရဲ့အဲ့ကာလထက်မှာရှိတဲ့minimum အနည်းဆုံးပေါ့နော်နောက်တစ်ခုကအများဆုံးအဲ့ဒါတွေကိုပဲခုနလိုပေါက်တာနှုတ်တာညောက်တာစားတာလုပ်ပြီးတော့ရခိုင်နှုတ်နဲ့တွေ့ပြီးတော့ကျွန်တော်တို့ကဒီတန်ဖိုးတွေ့ထုတ်ပြီးတော့အဲ့ဒီတန်ဖိုးကိုမူတည်ပြီးတော့ဟိုပါပေါ့နော်ဒီပင်တွေဟာ
ဟိုပေါ့နော် stress ခံစားနေရလားဒါမှမဟုတ်လေဟိုပေါ့တန်ဆွမ်းစွာနဲ့ develop ဖြစ်နေလားပေါ့နော်အဲ့ဒါတွေကိုကျွန်တော်တို့ကတွေ့ယူလို့ရတယ်နောက်တစ်ခုကဒီအပေအနေနဲ့ပတ်သက်ပြီးတော့ဒီအသုံးပြုတဲ့ spectrum တွေကိုစာပြထား spectrum တွေကို website တွေမှာဒီဖော်ပြထားတဲ့ဝေကြည့်လို့ရပါတယ်ဒီဟာဆိုလို့ရှိရင်ဒီခုနကနောက်ဆုံးမှာကျွန်တော် link ကိုပေးထားပါတယ်ဒီ spectrum library မှာပြတ်ထားတာပေါ့နော် swine နဲ့ပတ်သက်တာလည်းရှိတယ် forest နဲ့ပတ်သက်တာလည်းရှိတယ် subview နဲ့ပတ်သက်တာလည်းရှိအများကြီးရှိပါတယ်ဗျာအဲဒီကစားမှာဆိုလို့ရှိရင် crop parameter တွေ crop yield တွေအဲ့ဒါနဲ့ပတ်သက်ပြီးတော့ကြည့်မလားဒါမှမဟုတ်လို့ရှိရင်ဘယ်တွေနဲ့ပတ်သက်ပြီးတော့ကြည့်မလားမျိုးမျိုးကြည့်လို့ရပါတယ်အဲဒီပုံကတော့ခုနကဒီ parameter တွေ like ကိုကျွန်တော်တို့ဒီဘက်ကဒီ gray scale နဲ့ပြန်ပြီးတော့ပုံထုတ်ထားတဲ့ပုံတွေပါဒီမှာ parameter တွေအများရှိပါတယ် chlorophyll content တို့အဲအခြားကျွန်တော်တို့မသိသေးတာလည်းအများကြီးရှိပါတယ်အဲ့ဒါတွေဆက်ပြီးသမားတွေကတော့အလွယ်တကူဒီသိနိုင်ပါပါခင်ဗျအဲ့တော့နောက်ဆုံးဒီအသုံးတစ်ခုက precision agriculture တကူသုံးတာပါเนาะအဲ့တော့ precision agriculture ဆိုတာကသတင်းအချက်နဲ့နည်းပညာကိုအခြေခံပြီးတော့စိုက်ခဲထဲမှာရှိတဲ့မြေစီလွာရဲ့နေရာဒေသနဲ့အခြေခံလိုက်ပြောင်းလဲမှုကိုစစ်ဆေးဖော်ထုတ်ပြီးတော့အသက်တော်ဆုံးအကျိုးမြတ်ရရှိမှုရည်ရှိတင်ဆက်ခံရမှုနဲ့ပတ်ဝန်းကျင်ကိုကောက်ကွယ်ပေးနိုင်မှုတော့အချက်များအရစီမံခောက်ခဲမှုပြုလုပ်တဲ့စက်ပြေးရေးစနစ်ဖြစ်ပါတယ်ဟိုဘာနဲ့တူလဲဆိုလို့ရှိရင်ကျွန်တော်တို့ဟိုပါเนาะဒီမှာထပ်ပြောပါမယ်ကျွန်တော်တို့ဒီ precision agriculture မှာဆိုလို့ရှိရင်အဓိကအချက်ကဘာပါလဲဆိုတော့ variable rate technology ဆိုတာပါပါတယ်အဲ့ဒီဟာရဲ့သဘောကဘာလဲဆိုလို့ရှိရင်စက်ပြိုးရေးသွင်းအားစုများကိုနေရာဒေသအလိုက်လိုအပ်သောပမာဏအလိုက်တိကျစွာထည့်သွင်းခြင်းပဲဖြစ်ပါတယ်ဒီနေ့အဖြစ်ဒီစိုက်ခဲတစ်ခုမှာဘယ်နေရာမှာဘာလို့နေလဲဆိုတာကိုသိပြီးတော့အဲ့ဒီလိုအပ်တဲ့ဟာကိုပဲတိကျကျလိုအပ်တယ်လို့ထည့်ပေးမယ်ပေါ့နော်အဲ့ဒီသဘောမျိုးဖြစ်ပါတယ်အဲ့တော့စက်ခွဲထဲမှာတုံ့ပြုမဲ့စက်ကရိယာတွေမှာပစ္စည်းတွေမှာပစ္စည်းကရိယာတွေမှာဒီဟိုပါတော့လိုအပ်တဲ့သွေးအားစုတွေဖြစ်တဲ့ပေါက်သားဆေးတို့ဝေဩဇာတို့ပုသက်ဆေးတို့အဲ့ဒါတွေကိုထပ်သက်ထားပြီးတော့အဲ့ဒီပစ္စည်းကရိယာတွေမှာဘာပါလဲဆိုတော့ GPS ပါပါတယ်အဲ့ဒီဇနက်နဲ့ဒီ GIS ကိုချိတ်ဆက်ထားပြီးတော့ GPS ကတစ်ဆက်ခုနစက်ကရိယာတွေကိုဘယ်နေရာမှာဘာကိုလိုနေတယ်လိုနေဟောက်ဘယ်လိုထပ်ပေးလာပါအောင်အဲ့လိုပုံစံမျိုးနဲ့တုံ့ပြုတဲ့ဟာဖြစ်ပါတယ်အဲ့တော့သူတို့ဆောင်ရွက်ဖို့ဆိုလို့ရှိရင်အသေးစိတ်မြေစီလာပုံတွေအပင်ရဲ့အခြေအနေနဲ့မြေစီလာရဲ့အခြေအနေကိုသိနိုင်မယ်ခုနဂျူတူကဓာတ်ပုံတွေနောက်တစ်ခုကတမိဟိုပေါ့တမိုင်းတစ်လျှောက်မှာရှိတဲ့အသီးနှာထွင်းနှုန်းတွေပစ္စည်းကိရိယာတွေတက်စစ်တာတဲ့စစ်စာတွေပါမှာဖြစ်ပါတယ်အဲ့တော့ရှေ့မှာတရားခဲ့တဲ့ဟာမှာများတော့ကျွန်တော်ဒီစက်ပြူးမှာဟိုပေါ့နော်ဟို GPS နဲ့ GIS နဲ့ remote sensing ကိုသုံးတဲ့အဲနမူနာတချို့ပေါ့နော်အဲ့တော့အဲ့ဒါတွေကိုဗမာပြည်မှာဘယ်လိုတူနေပြီလဲပေါ့နော်အဲ့ဒါလေးကိုကျွန်တော်နောက်ဆုံးအနေနဲ့တပြပြမှာဖြစ်ပါတယ်အဲ့တော့အဲ remote sensing နဲ့ GIS ဤပညာရရှိမှုပေါ့ဘယ်လိုလဲဆက်ကအဲ့တော့ကျွန်တော်တို့ဒီ remote sensing နဲ့ GIS ကိုဒီ geography မှာတော့ကျွန်တော်တို့ကဒီ course တက်မှာသင်နေပါတယ်နောက်တစ်ခုကဒီ remote sensing နဲ့ GIS ဤပညာနဲ့ဟိုပေါ့အဓိကဆက်ဆက်နေမိဘာသာရပ်တွေလဲ geography မှာသင်နေပါတယ်ဆိုပါစို့ cartography ရှိမယ် statistical technique တွေရှိမယ်အဲနောက်တစ်ခုကဒီဟိုပါတော့အဲ့ဒါတွေအကုန်လုံးက GIS လည်းသင်နေပါတယ် remote sensing လည်းသင်နေပါတယ်အဲ့ဒါတွေအကုန်လုံးက geography မှာသင်နေပါတယ်အခြား geology မှာလည်းအဲ့လိုမျိုး course သင်နေတာလို့သိထားပါတယ်အဲနောက်တစ်ခုက RIT မှာလည်းတချို့ဟာတွေသင်နေတာလို့ RIT YIT ပေါ့နော်အဲ့မှာလည်းတချို့ဟာတွေသင်နေတယ်လို့ကျွန်တော်သိရှိထားပါတယ်အဲနောက်တစ်ခုကဒီသင်တန်းတွေပေါ့နော် GIS နဲ့ပတ်သက်တဲ့သင်တန်းတွေကိုလည်းအဲတချို့ဥပမာရန်ကုန်တက္ကသိုလ်မှာရှိပါတယ်မန္တလေးတက္ကသိုလ်မှာရှိပါတယ်မကွေးတက္ကသိုလ်မှာရှိပါတယ်အဲနောက်တစ်ခုက RIT မှာတချို့ကျွန်တော်တို့ဒီ course တွေဖက်နေတာ diploma ठी ဖက်တာ ਨੇ တူတယ်ဟိုကြားလိုက်တာရှိပါတယ်အခြားဒီတက္ကသိုလ်တွေမှာလည်းအဲ့လိုမျိုး GIS နည်းပညာနဲ့ပတ်သက်ပြီးတော့နည်းပညာဖျက်ဖြူးမှုတွေလုပ်နေတာရှိနိုင်ပါတယ်ရှိတယ်ရှိနေမှာပါအဲဆိုအဲ့ဒါနဲ့ကပတ်သက်ပြီးတော့ကျွန်တော်သင်တန်းတွေပို့ပြီးတော့ဟိုလူလူကြားမှာပြန့်နှံ့လာအောင်လုပ်ဖို့တော့လိုပါတယ်အဲဒုတိယချက်ကတော့အဲအသုံးပြုနိုင်တဲ့ဒီ image တွေပေါ့နော်အဲကျွန်တော်မြန်မာတဲ့ကျွန်တော်တို့ image တွေကိုခုဆိုရင်ဒီ USGA ကတို့ USGA တို့ဘာလို့ကနေပြီးတော့ free ရတာလေအများကြီးရှိပါတယ်ကျွန်တော်မြန်မာကျွန်တော်တို့သုံးလို့ရတဲ့ရနိုင်တဲ့ဒီ spectrum တွေဟိုဘော multi spectrum တွေရော hyper spectrum တွေရောတချို့တွေကိုကျွန်တော်တို့ဒီ download လုပ်လို့ရတာရှိပါတယ် free download လုပ်လို့ရရှိပါတယ်နောက်မှလည်းကျွန်တော် link တွေပေါ်ပြထားပါတယ်နောက်တစ်ခုကဟိုအဲ့လိုမျိုးဒီဂျူဒူကရိုက်တဲ့ဟာဆိုလို့ရှိရင်သူ့ရဲ့ဂျူဒူရဲ့လက်ပတ်နေတဲ့အနေထားအရဒီတမထားတဲ့ဟာပါရအောင်ပေါ့နော်နောက်ပိုင်းမှာအသုံးများလာတာဗာသုံးတာလည်းဆိုလို့ရှိရင် drone တွေသုံးတာတယ် drone တွေမှာစစ်စာတက်ပြီးတော့ကျွန်တော်တို့ဒီလိုအပ်တဲ့နေရာကိုရိုက်ပြီးတော့ဟို
ကိုယ်တိုင် process ကြီးလုပ်ပြီးတော့တုံးနိုင်တဲ့ဟာမျိုးပေါ့နော်အဲ့ဒါကြတော့ဟိုသူတို့ရဲ့သူတို့ရဲ့လည်းပတ်ပုံစောင့်ကြရမလို့ဘူးကိုယ့်ဘက်ကိုလိုချင်တဲ့အချိန်မှာလိုချင်တဲ့ပုံစံနဲ့ရိုက်လို့ရတဲ့ဟာမျိုးတော့ပေါ့နော်အဲ့ဒါကတော့ကျွန်တော်တို့ဒီဗမာပြည်မှာတော့ကျွန်တော်တော့အဲ့လိုမျိုးဒီ RGB စစ်လောက်ပဲတာမယ်တော့မှပါတဲ့စင်စာတွေရိုက်တာကျွန်တော်မတွေ့သေးဘူးပေါ့နော်တကယ်ရှိလို့ရှိရင်လည်းကြံကြံပေးပြီးတော့ဆွေးနွေးပေးကြပါအဲအဲ့ဒီဟာနေဟိုပါပေါ့ကောင်းလာဖို့လိုတယ်တနည်းအားဖြင့်ဒီအသုံးပြုနိုင်တဲ့ hardware နဲ့ software ဆက်သွယ်ဖြစ်မှုလည်းလိုပါတယ်တနည်းအားဖြင့်ဒီတော်တန်ရုံ image processing ကတော့ကျွန်တော်ဒီ desktop တွေတမ်းမှာ desktop တွေနဲ့ရပါတယ်ဒီအရန်ကို data ဒီ guide မှုများတယ်ဒီ analysis တွေပါညာဆိုလို့ရှိရင်တော့ပို့ပြီးတော့ကောင်းတယ် computer တွေလိုမှာဖြစ်ပါတယ်ဒါပေမဲ့တော်တော်များများဟာအခုဒီတက္ကသိုလ်တွေမှာခုနက hardware တွေနဲ့ပတ်သက်ပြီးတော့တမ်းမှာဒီ image processing လောက်တော့လုပ်နိုင်တယ် hardware တွေတော်များပြည့်စုံရှိပါတယ် software တွေလည်းကျွန်တော်တို့ဒီဝယ်ထားတာရှိပါတယ်အမှပဲ GIS လို့ပါ GIS နဲ့ပတ်သက်တဲ့ software တွေတော်ပေါ်မှာဒီ AV တို့ဘာလို့တကယ်ကို license ခံပြီးတော့ဝယ်ထားရည်လည်းရှိပါတယ် license မခံတဲ့တချို့အလေးတွေကဒီရနိုင်တာရှိတယ်နောက်တစ်ခုက open source open source software တွေဖြစ်တဲ့အဲ GIS လို့ဘာလို့မျိုးအဲ့ဒါတွေလည်းကျွန်တော်အပြင်မှာသုံးလို့ရနေတဲ့ဖြစ်တဲ့အတွက်ကြောင့်ဒီ software နဲ့ပတ်သက်တော့ဟိုခက်ခဲသုံးမယ်ဆိုရင်တော့သုံးလို့ရတဲ့အင်တာတော့ရှိတာပေါ့နော်နောက်တစ်ခုကရေးကြည့်ပါလေစာတွေ့မှာလက်တွေ့ကိုပြောင်းနိုင်မှုအဲ့ဒါကရေးကြည့်ပါလေဘာဆိုတော့ကျွန်တော်တို့ဟာတက္ကသိုလ်တွေဟာကွဲထဲကိုမစင်းတာတော်တော်လေးကြာခဲ့ပါပြီကျွန်တော်တို့တော့မှခုနက GIS ကိုပတ်သက်ပြီးတော့ဒီရှင်းမှာပြုနေတယ်လုပ်ခဲ့တာရှိပါတယ်ဒီလက်ကဘာချိန်ပေါ်လောက်ခဲ့တာရှိပါတယ်တကယ်လဲဟိုကွဲစင်းနေပြီးတော့ဒီစိုက်ပျိုးရေးနဲ့စပားဒီဧကတွေဘာညာတိုက်ပြီးတော့လုပ်ခဲ့တာလည်းရှိပါတယ်ဒါပေမဲ့အဓိကအားနဲ့ချက်ကကွဲစင်းတာအားနဲ့ပါတယ်တကယ်ကွဲထဲမှာရှိတဲ့အခြေအနေနဲ့စာတွေနဲ့ပေါက်ဆံနိုင်မှုအားနဲ့ပါတယ်အဲ့ဒါလေးကိုကျွန်တော်များများလုပ်ပြီးတော့ဟိုသူတင်တာတွေများများလုပ်ဖို့လုပ်ပါတယ်။အဲနောက်တစ်ခုက stakeholder တွေပူးပေါင်းဆောင်ရွက်မှုလုပ်ပါတယ်။ဆိုပါစို့ GIS ဖြစ်ဖြစ် GPS ဖြစ်ဖြစ် remote sensing ဖြစ်ဖြစ်အဲ့ဒါလေးအကုန်လုံးက technique ပဲ။ technique ဆိုတာကတစ်ခုခုကို facilitate ဖြစ်အောင်လုပ်ပေးတဲ့နည်းလမ်းပဲဖြစ်တယ်။အဲ့ဒီနည်းလမ်းဟာတစ်ခုခုယူရချင်းနဲ့ပေါင်းလိုက်မှသူက apply ဖြစ်လာတာပါ။ဟို GIS ကုထဲရက်တင်လို့ apply ဖြစ်ဖို့ကjust what what software development လုပ်ရတော့ရတာပေါ့နော်ဒါပေမဲ့သူ့ကိုမူတည်ပြီးတော့အထုတ်ပြလို့မရဘူးဥပမာပြ GIS ကိုဆက်ပြွေးနေပေါ့လိုက်လဲဆိုလို့ရှိရင်ဆက်ပြွေးနဲ့ပတ်သက်ပြီးတော့ပို့ပြီးတော့အထုတ်တက်မဲ့ဟာမျိုးကိုဖြစ်ပေါ်လာမှာပါအဲအဲ့လိုဆိုတော့တစ်ခုခုနဲ့ပေါင်းဖို့လိုတယ်အဲ့တော့ဒီနေ့ software ဒီဘက်က GIS ကို remote sensing လို့ပြင်ရရှင်နေဟာဒီဘက်ကဆက်ပြွေးနေပဲပေါ့ပေါင်းတက်တော်နေပဲပေါ့ပေါင်းအဘယ်နေပဲပေါ့ပေါင်းအဘအဟောပေါ့နော်ဒီအဘ planner နေပဲပေါ့ပေါင်းအဲ့လိုပေါင်းဖို့လိုပါတယ်အဲ့ဒီချက်ကရည်ကြီးပါတယ်အဲ့လိုမျိုးစိတ်ခွာတာလေးပို့ပါဆောင်ရမှာဆိုလို့ရှိရင်လည်းစာတွေ့ကနေပြီးတော့လက်တွေ့ပြောင်းမှုတွေဖြစ်နိုင်ပါတယ်။အဲနောက်ဆုံးချက်ကတော့ဘူဝါဒအရာအားပေးဖို့လိုပါတယ်။ဟို drone တွေနဲ့ပတ်သက်ပြီးတော့တက်သေးခွဲဒီပါညာဆိုပါစို့ multi spectrum တို့ဒီ hyper spectrum တို့ကျွန်တော်တို့ကသိမယ်ဆိုလို့ရှိရင်တက်သေးခွဲပေးပါမလားပေါ့နော်။အဲ့ဒါတွေကိုလည်းခွဲပြုဖို့နောက်တစ်ခုကဒီ budget ပေါ့နော်။ဟိုတကယ်ကတော့ဟိုပါပေါ့နော်ဒီကျွန်တော်တို့က end user အနေနဲ့ပဲရှိပါတယ်။ဟိုဟိုပါတော့ဒီ image ဆိုလို့ရှိရင်လည်းသူများထားပြီးသားကိုတချို့ဘိုင်းတွေကို semi processing လို့ထားပြီးသားဟာတွေကိုယူပြီးတော့ကိုယ့်ဖက်ကဒီဖက်ကဟိုသူတက်ကောင်သုံးတာပဲရှိတယ်တကယ်တမ်းအရှိဒီဟိုပါတော့ဒီဟိုပါတချို့ဘိုင်းတွေကိုကိုယ်တိုင်လုပ်ပြီးတော့ကိုယ်တိုင်ရက်ပြီးတော့လုပ်တဲ့ဘိုင်းတွေကိုလည်းကိုယ်ကလေးကစပြီးတော့လုံဆောင်ထားမယ်ဆိုရင်တော့ဒီပညာပြောင်းလဲတာတွေကိုကျွန်တော်အလဲလိုက်နာဖို့လိုက်နိုင်ပါဘောနော်အဲ့ဒီအတွက်ကိုမူဝါဒအရာအပိဖို့လိုတယ်မူဝါဒအရာအပိမှလည်းပဲကျွန်တော်တို့ကလိုအပ်တဲ့ဒီရင်းနှီးမှုနံမှုတို့အဲ့ဒါတွေ bari တာမဖြစ်ပါတယ်အဲ့တော့အချုပ်အနေနဲ့ပြောရင်တော့ခုနကဟိုနိပညာတကူဖြစ်တဲ့အဲ့ဒီနိပညာတွေအနေပြီးတော့ဒီစက်ပြိုးရေးဖွံ့ဖြိုးတိုးမှုကိုဆောင်ကျင်းနိုင်ဖို့ကရည်ကြီးတယ်လို့ကျွန်တော်အနေနဲ့တပြောလို့ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျကျေးဇူးတင်ပါတယ်ဆရာပြည့်ပြည့်စုံစုံလေးရှင်းပြသွားတဲ့အတွက်ကြောင့်เนาะဒါနည်းနည်းလေးတော့ academic sense နဲ့အဲ့ဒါကိုကျွန်တော်တို့ဒီမှာသင်တန်းသားတွေလည်းရှိတယ်။နောက်ဘာသာရပ်ပေါင်းစုံကျွန်တော်မိတ်ဆွေအစ်စ်တွေလည်းကျွန်တော်ဖိတ်ထားတော့ဆရာတို့ခါတိုင်းလိုပဲပေါ့လက်ကလေးထောင်ပြီးတော့ဟိုဝင်ရောက်ဆွေးနွေးပြီးတော့ဟိုကြံပြုဖို့ဖိတ်ခေါ်ပါတယ်။ဟိုသင်တန်းသားတွေလည်းဝင်ဝက်ပြောလို့ရပါတယ်။မေးလို့လည်းရပါတယ်။အဲကျွန်တော်တို့ဟုတ်ပြီ။ဦးတောင်ထွက်ကစပြီးတော့ပြောပါ။ဦးတောင်ထွက်စင်ကူကနေသူက join တာပါ။ဟုတ်ပြောပါအော်ဆရာဒေါက်တာအောင်ကျော်ဟုတ်ကဲ့အခုလိုရှင်းပြသွားတာအများကြီးကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်အဲ့ဒီဟို5 8ဒီဆရာ technology နဲ့ပတ်သက်ပြီးတော့ဗောနော်
ကျွန်တော် final year မှာကျွန်တော်လုပ်လုပ်ခဲ့တဲ့ဟိုပါဘော research လုပ်ခဲ့ project လေးနှစ်ခုရှိတယ်အဲ့ဒါကိုကျွန်တော် share ခြင်းတော့ share ခြင်းတော့တခြားနိုင်ငံတွေမှာဘယ်လိုသုံးလဲဆိုတော့ share ခြင်းတာပါကျွန်တော် primary တစ်ခုကတော့ကျွန်တော်အဲ့ဟို satellite image ပဲเนาะအဲ့ဒါကိုဒီ Indonesia မှာကျွန်တော်ဟိုဂျွန်လာလောက်ဆိုရင်တို့အဲ့မှာတော်ရှင်းကြတာပေါ့နော်တို့အဲ့ဒီ oil palm လို့အဲ့ဒီဟို paper plant တွေအဲ့လို forest fire တွေဖြစ်တယ်ဖြစ်တဲ့ခါကျတော့အဲ့ဒီအချိန်က dry season ဆိုတော့အော်တိုဘာတီကဒီမိုးမရွာတော့အဲ့မှာ haze လေ haze problem တက်တာပေါ့နော်တက်တဲ့ခါကျတော့ဒီဘက်ကကျွန်တော်စင်ကာပူဘာလို့အဲ့နိုင်ငံတွေရာနေပြီးတော့ဝိုင်းပြီးတော့အဲ့ဒီဒီကိစ္စကိုလုပ်တဲ့ခါကျကျွန်တော်ကလည်းအဲ့မှာ big data analysis ပေါ့အဲ့ဒီဒီ forest fire ကို early detection ဘယ်လိုလုပ်မလဲပါညာဆိုအဲ့ project လေးလုပ်တဲ့ခါကျတော့အဲ့မှာ imagery ပေါ့နော်အဲ့ imagery ဒီစင်ကာပူဘက်ကလည်းပေးတယ် early fire တွေ့သူတို့တုံးတယ်အဲ့ဒါအဲ့ application ပိုင်းပေါ့နော်နောက်တစ်ခါနောက်ကျွန်တော် now project တစ်ခုကြာလဲ big data ပဲအဲ့ဒါကြာတော့သူက algorithm သူက gaming algorithm နဲ့ပေါင်းပြီးတော့မလေးရှားမှာမလေးရှား wildlife မှာသူကဗာလဲဆိုတော့ malayan tiger တွေကတဖြည်းဖြည်းနဲ့နဲနဲတော့အဲ့ဒီတော်ထဲမှာအဲ့လိုခိုးပြီးတော့သူထောင်ချောက်တင်နဲ့ tiger တွေဖမ်းတဲ့ခါကြတော့ဒီတောကောင်းကမလောက်ဘူးအဲ့တော့သူတို့ဒီမှာရှိတဲ့ဒီမလေးရှားကသူတို့တောကောင်းသူတို့ဒီ enforcement group ကသူကဒီတော့ဤတစ်ခုတည်းကိုသွားမယ်ဆိုရင်သွားနေအပြန်တည့်ရက်ပေါ့နော်သူစကန်ကနေသွားအပြန်တည့်ဆိုအဲ့တော့အဲ့ဒီခုနဆရာပြောတဲ့အဲ့ဒီ GIS ဟာ technology ရဲ့နောက် gaming algorithm အခုအမေရိကန်ရောမှာတုံးနေပါတော့ဒီအဲ့ဒါနဲ့တုံးပြီးတော့မှ possibility track ပြီးတော့မှအဲ့နေရာတွေကိုသူတို့အဲ့ right ဖမ်းတာပေါ့ဟာတော့ကျွန်တော်စဉ်းစားမိရောကျွန်တော်နိုင်ငံမှာဘယ်လိုတုံးလဲဆိုတော့ကျွန်တော်နိုင်ငံမှာတုံးလို့ရတယ်ဟိုအဓိကတော့ဟိုတက်ခိုးတဲ့ချက်တက်အဲ့လိုနေရာတွေမှာတုံးနိုင်တယ်ပေါ့နော်တုံးနေရာတုံးမယ်ဆိုရင်အဲ့နေရာတွေမှာအလုပ်တွေပါပေါ်အဲ့ဒီအလုပ်တွေပေါ်လာတဲ့ခါကျတော့ self job အဲ့ဒီပညာတွေပေးမီလို့ရတယ်ပေါ့နော်အဲ့ဒီကျွန်တော်ကြွေးမိတာပေးမီတော့ဟိုမီးလောင်တာဘာညာတော်မီးလောင်တာဘာညာတော့ကျွန်တော်အနေနဲ့တော့တိတ်တော့အများကြီးပြဿနာကြီးမှမရှိဘူးခုနပြောတဲ့ဟာမျိုးပေါ့နော်အဲ့ဒါကိုကျွန်တော် share ခြင်းတာပါဟုတ်ကဲ့ကျေးဇူးတင်ပါဟုတ်ကဲ့ဆရာကြီးကျတော့ဟိုတူယောက်ချက်ပဲဖြေလိုက်မယ်နော်ပြောပါဖြေပါခင်ဟုတ်ပါအဲဦးတော်တော်ကျေးဇူးတင်ပါတယ်ခင်ဗျဟိုပါဟိုနှစ်ခုဥမာနှစ်ခုပြောပါတော့ forest fire ကတော့ကျွန်တော်တို့တော်များအဲ remote sensing နဲ့ကြည့်ဆိုတုံးတာဖြစ်ပါတယ်အဲနောက်တစ်ခုပြောတဲ့ဟာဒီတိုက်ကားတွေရဲ့ဟိုပါတော့ဒီဖန့်တဲ့သူတွေရဲ့လာချောင်းတွေဟိုတနည်းဖက်ဟိုပါတော့ဒီ wildlife စမန်ကလေးလို့ပြောမှလားမသိအဲ့ဒီလာချောင်းတွေကိုရှာတာနဲ့တွေ့နော်အဲ့လိုမျိုး